1356ခုနှစ်သုံးလ33ရက်4ရက်နေ့ညစိတ်တို့ဇေတိတော်အညီကြီးအတွင်း၌ပဇုံလာပြီဗုဒ္ဓရှင်နှင့်ဘုရားဝင်ထွန်းပေါ်ပေါ်တော်မူသည့်ဗုဒ္ဓသုဇနိယဘွယ်တော်ကြီးကိုအာယုန်ယူ၍ပဇုံလာပြီဗုဒ္ဓရှင်နှင့်ဝင်ထွန်းပေါ်ပေါ်တော်မူသောထိုဘုရားရှင်အားဘုဇောသောအဖြစ်ဓမ္မဘုဇောအဖြစ်ဟောကြားအပ်သောဝိတတိနိဗ္ဗာန်ဇတ်နိဗ္ဗာန်တော်၌လာရှိသောစိတ်ဓာတ်သံဘုဒ္ဓသုတ်တံတရားဒေသနာတော်ဘုဒ္ဓဒေသနာတော်ကိုအစ်တို့သုံးသောကသုဒ္ဓဆရာရှင်ကိုယ်တော်တိုင်ဟောကြားပြသသုဆုံးမှထားတော်မူခဲ့သည့်အတွက်ဝိတကဖြစ်တော်မူသောတမ္မာတမ္ဗုဒ္ဓဆရာရှင်အာရှိဥစွာရှိခိုးဘုဇောကရောကြရောမုနိတေကောယေကောညုတိယရုဏောညာနာဝိသိဏံဘိမောဝိနိယပဏောကံကမလကတိတံဓမ္မရံတိဝရေဟိသုဘောတိတိတုတ်တေတိဘဝကုဟရေပြပိတကိဉ္စိနံသဒီလောကေကိစ္ဆကုံဒုက္ခမတဟနံဓမ္မေဘိသိဏမမိယုတ္တရာရုဏောမဟာကရုဏာတော်တမဘတိဟုသောတတိဇာနေအရုံကြီးရှိတော်မူထသောညာနာဝိသိဏံဘိမ္ဗောတပိညောတဉာဏ်တော်များတိဟုသောကျေပြန်သောသဝန္တော်ကြီးရှိတော်မူထသောဤကောသောလောကတာတခွင်း၌လူပဲမပြုတစုတိသာပွင့်ထွန်းပေါ်ပေါက်၍လာတော်မူပေသောယောမုနိတေကောအကျင့်ဖျားကြီးဟုသောနေမင်းသည်သုတ်တေတန်ရှင်းခြင်းလင်းအင်းများခြင်းကျဲလှပြီသောဤဘဝကုဟရေကာမရူပအရူပတိဟုသောဘဝသုံးဓာဂုံသုံးဓာကြာ၌နိဗ္ဗာန်တံပါရမီကံစီမံလှုပ်ဆောင်သည်ဖြင့်အသည့်ဖြင့်ထွန်းပေါ်ပေါက်၍လာတော်မူပေသောကမလကတိတံကြာဟု၍ခေါ်ဆိုသမုတ်အပ်သောဝိနည်းပဏောကံကြွထိုက်သောသူနတ်လူမြမဝိနည်းကြာတတ္တဝအပေါင်းကိုဓမ္မရဏိဝရဟိမဘောဖုံဝေနိဗ္ဗာန်ကိုမြင်သိတတ်သည့်သူတော်ကောင်းတရားသည်ဟုသောတေသနာရောင်ကြီးတော်တို့ဖြင့်သုဘောတိတိသစ္စာလေးရာတရားမြတ်ကိုပင်ဖောင်တည်မြင်စေလျက်ကောင်းစွာပွင့်စေတော်မူခဲ့လေပြီ။ယာပိတကိတိနေသတ္တလောကတတခွင်ဝဲသူမတုသောသီလဓမ္မာတိပညာဂုဏ်တကကြောင့်ယမဘုံတိုင်းပြနိုင်ကြောကြထင်ရှားတော်မူပေသသောဒီလောကေကိစ္စကုံပြမနတ်လူသုံးပုံသူတို့၏လုံးဒီသောမျက်စိတခွဲဖြစ်တော်မူပေသသောဒုက္ခမတဖဏံမဟာပထဝီမြေကြီးနှင့်တူစွာသီခံနှိုင်ခဲ့သောအရာကိုသီခံတော်မူတတ်သောမရေတိသီလခန္ဓာတမာတိခန္ဓာပညာခန္ဓာဝိမုတ်တိခန္ဓာဝိမုတ်တိညာနာတဏ္ဍခန္ဓာဤဟုသောဂုဏ်ကျေးဇူးအထုတော်ကိုဒီပူရှာမိလေးကျက်တော်မူပြီးသောဓမ္မုန်ိတကံထိုဘုရားတိဟုသောနေမင်းကိုဟံတရားဟောတရားနာဟုခေါ်ဆိုသမုတ်အပ်တော်တည်းတော်သည်နမမိကာယဝစီမနောကြည်လျက်ယင်းသလီယောကျိုလက်ဆရာတိမမိုး၍ကြည်ကိုဥညွပါဤမြတ်စွာဘုရားသဗ္ဗန္နရဏံသဗ္ဗလံသူစိဏံတိဣဒံတထစိတဝေနိဝိဟရံတော။အာယတမတော်မဟာကတ္တပါဒပိယသံဝတိတွေတတိဝိသာကရေဘိက္ခုအရဗ္ဗကတိတိ။သုတ်တံဒေသနာတော်လေးဖြစ်ပုံကိုအထက်ကရဆရာတော်ကအနိဒံပြောပြတာနော်။သဗ္ဗန္နရဏံသဗ္ဗလံသူစိဏံတိဣဒံသဗ္ဗံနရဏံသဗ္ဗလံသူစိဏံဤသို့သာသောကတ္တပုဒ္ဒေဖြင့်တသသီဝိထအပ်သောဤစိတ်ဓာတ်တံဗုဒ္ဓဇတ်တော်ဒေသနာတော်ကိုသထာလူနတ်တို့ဤဆရာတည်းစုဖြစ်တော်မူသောဘုရားရှင်သည်ယေတဝနိစေတွံကြောင့်တိုက်တော်၌ဝိဟရံတော်တွင်သုံးစံတိတော်မူစဉ်အယသမတော်မဟာကတ္တပတ္တရှင်မဟာကတ္တပကုရောမြတ်ကြီးဤ
ပြယတံဝတိသခင်လေးမြတ်စွာပေါင်းသင်ရှင်တွင်မိဝဲနေတိုင်းလျက်ရှိကြကုန်သောဝေတ္တိဝိဟာရိကေနှစ်ဦးသောအတွင်နေတပိတို့ကိုဝေတ္တိဝိဟာရိကေနှစ်ဦးကုန်သောဥပိ္ပဇေဆရာတူတပိနှစ်ပါးတို့ကိုအာရဗအကြောင်းပြု၍ကတိသိဟောတော်မူ၏ရှင်မဂ္ဂတောပကုရုဏာကြီးမှတပည့်တွေနားဆွရှိကြပါသည်ကိုယ်တပည့်ဒီတက်ကတပည့်နှစ်ပါးတပည့်နဲ့တပည့်အမတန်ကြီးညိုချင်းဖြင့်ညှလို့ကြတယ်သန္တရာကြီးဖြစ်တာခဏတွေ့ကြတာပါနော်ဒီနေ့ကြလို့ရှိရင်မိမိပြုထားတဲ့ကောင်းမှုကုသိုလ်ကံကမိမိကိုကောင်းတဲ့ဘုံဘွားရောက်အောင်မိမိပြုစုပြုထောင်ထားတဲ့မကောင်းမှုအကုသိုလ်ကံတွေကလည်းမိမိကိုမကောင်းတဲ့ဘုံဘွားတွေရောက်ရှိအောင်ပို့ဆောင်ပေးမှဖြစ်သူလန်းကိုသူကံကပို့ဆောင်ပေးမယ်ကိုလန်းကိုပုကံကပို့ဆောင်ပေးမယ်အဲဒီလိုမိမိပြုစုပြုထောင်ထားတဲ့ကံတွေကမိမိတို့ရဲ့ဆံရဆံရဘုံဘဝတွေကိုပို့ဆောင်ပေးနေတဲ့အတွက်ခုလိုဖြစ်တဲ့ခဏတတ္တဝါတွေတွူးနဲ့တူးဖြစ်တဲ့ခဏတွေ့ကြကြုံကြဆုံကြတဲ့အချိန်ခါလေးမှာတွူးနဲ့တူးဖြစ်ချင်းကြီးညိုလေးစားတဲ့စိတ်ထားဖြင့်ပေါင်းတင်ဆက်ဆံပြီးနေထိုင်ခြင်းကိုဖျားဆင်းပြီးအလွန်နှိမ့်ဆိုင်တော်မူပါတယ်အဲဒီလိုအနုနှိမ့်ချိုက်တော်မူသလိုကိုယဟန်တော်နှစ်ပါးကိုကြည့်ပြီးတော့ဘေးကလည်းအလွန်ကြီးညိုလေးစားပြီးနှိမ့်ချိုက်တဲ့ပုဂ္ဂိုလ်တွေသူတော်ကောင်းတွေမျက်စောရှိကြပါတယ်နော်ဒီပုဂ္ဂိုလ်နှစ်ပါးကဘလောက်အထိတူးနဲ့တူဖြစ်ခင်လေးစားကြီးညိုမြတ်လို့ကြတယ်ယေကိရာအိညာမင်းညာအပ္ပတိဝိပဒါဘောဂံပရမဝိဒ္ဓတိကဟေတောဧပန္နထိုယန်တော်နှစ်ပါးတို့တိကအိညာမင်းညာအချင်းချင်းအပ္ပတိဝိပါဒဘောဂခွဲကြဝိပန်း၍ပစ္စည်းလေးပါးတို့ကိုသုံးဆွဲမှုမရှိကြကုန်သည်ပရမဝိသတိကအလွန်အလွန်ကျွံ့ဝင်ကြကုန်သည်အေတုံဖြစ်ကြနေကုန်ပြီသူပစ္စည်းပဲငါပစ္စည်းပဲဆိုပြီးဒီလိုခွဲကြဝိပန်းပြီးသုံးဆွဲမှုမျိုးတောင်မပြုတ်ကြဘူးအတူတူပဲသိပြီးတော့အလွန်ကျွံ့ဝင်ကြတယ်အဲ့ဒီပုဂ္ဂိုလ်နှုတ်ကဝိန္ဒယသရန္တပိဧကတောဝကိသံတိဧကတောဝအကိသံတိဝိနာဘုံဤတုံနာတကွန်တိဝိန္ဒယသရန္တပိသောအလုံးငါလှလဲကျဆပါတော်လည်းပဲဝါသံကံသွားပါတော်လည်းပဲဧကတောဝတပါးခြင်းသာလျှင်ဧကတောဝတပေါင်းတိသာလျှင်ကိသံတိကြွားတော်မူကြလေကုန်၏ဧကတောဝတပေါင်းဤတလည်းအာကိသံတိသံဃံရွာမှပြန်ကြွတော်မူကြကုန်၏ဝိနာတပါနှင့်တပါပင်ကွာ၍ဘဝိတုံနေထိုင်အံတော်ငါဖြစ်ခြင်းကနတက်ကွန်းတိမစွနိုင်ကြလေကုန်သံဃံသွားရင်လည်းအတူတူပဲသွားတယ်သံဃံရွာကပြန်လာခဲ့ရင်လည်းအတူတူပဲပြန်လာတယ်တပါနဲ့တပါပင်ပြီးတော့ဘယ်လိုမှမနေနိုင်ကြဘူးအလုံးချစ်ခင်ကြီးညိုညံ့တို့ကြနော်အဲဒီလိုချင်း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 မြတ်တို့နေတာကိုဘေးကယဟန်တော်တွေကလည်းအမတန်သဘောကျကြ။ဘုရားတို့တဦးနဲ့တဦးချစ်ခင်ကြည်နုစွာဖြင့်ကြီးညိုလေးစားစွာဖြင့်ပေါင်းဖော်ရှင်တွဲမှီဝဲပြီးသန္တရာတော်မှာနေထိုင်တာကိုတော်ကောင်းမြတ်ကအမတန်နှိမ့်ချကြ။အဲဒီလိုနှိမ့်ချတဲ့အတွက်ဒီပုဂ္ဂိုလ်နှစ်ဦးကိုကြီးမားစွာတနည်းတရားနာကုသိုလ်ပရိသတ်တွေသူဝဲတဲ့ဓမ္မယုံအတွက်မှကိုကြီးမားစွာပြောနေကြတယ်ယဟန်တော်တွေကအဲ့ဒီလိုပြောနေတော့မှမြတ်စွာဘုရားကလည်းယဟောဝရအဲ့အတွက်ထိုဓမ္မယုံအတွင်းသို့ကြွားရောက်လာတော်မူပါれ။ရောက်လာခြင်းအခါဓမ္မဒနာပလင်ပေါ်တက်ကထိုင်ပြီးတော့ယဟန်ဒီသင်ညာဟန်တို့တရှင်ငါဘုရားမကြွလာမီအတွင်းအချိန်ကာလမှာဗေမီသောစကားကြီးဖြင့်ပြောကြနေကြပါသလဲသတ်ပြီးပြီးလိုက်တဲ့အချိန်ခါမှာဘုရားတပည့်တော်တို့ဟာဤမီဤမီသောစကားတို့ဖြင့်ပြောကြပြီးဒီမှဆုနေနေထိုင်ပါれဘုရားသတ်ပြီးပြီးရောက်ထားကြအဲ့ဒီတော့လျှောက်ထားတဲ့အချိန်ခါကြတော့မှမြတ်စွာဘုရားကပါမင်းရှိတယ်။အနိစ္စရိယံဘိကဝေဣမေတံဧကတမေအတ္တဘာဝေဝိတ္တတိကတံဘောရဏကပန္တိတတိနိသတ္တရိဘွန္တရာနိပိသန္တပိမိတ္တဘောနဝိသိဟိတုယေဝဘိကဝေစိတ္တယံတို့ဣမေတံဤယံနှစ်ပါးတို့ဤဧကတမေအတ္တဘာဝေသခုသောအတ္တဘော၌ဝိဒ္ဓတိကတံဖြစ်ကြံဝင်နေသည့်အဖြစ်တိကအနိစ္စရိယမအံ့ဩလောက်သေးပါဤအနောနှစ်ပါးယခုလည်းတခုသောဘဝအတွင်းမှာတစ်ပါးနဲ့တစ်ပါးဖ
ဖြစ်ကြောင်းဝင်နေခြင်းဆိုတဲ့ဒီသဘောတရားတွေသိမအောင်အောလောက်ပါဘူးတဲ့။ဘောရဏကပန္တိတဖြစ်ပညာရှိသူတော်ကောင်းတို့ဒီကယင်းဤသတ္တရိဘွန်ဒရာနိသုံးဘဝလေးဘဝသာတော့ဘဝချရွဉ်ဒီကဘဂုံတော်လည်းပဲယင်းဤသတ္တရိဘွန်ဒရာနိကိသန္တာပိသုံးဘဝလေးဘဝသတိဘဝချရွဉ်ဘဝကြဘဂုံတော်လည်းပဲမိတ္တာပါဝံမိတ်ဆွေခင်မုန်းဤအဖြစ်ကိုနဝိသဟိန္သူရေဝမစွန့်လို့ကြကုန်ဤသာလင်သည်ဖြင့်ပညာရှိသူတော်ကောင်းသည်ဟာတို့နှင့်တို့ဖြင့်ခင်ကြီးညိုလေးသာမြန်လို့သွားဖြင့်ကောင်းမှုကုသိုလ်တွေကိုပြုကြတယ်ပြုပြီးတော့တို့နဲ့တို့ဖြင့်ခင်ကြီးညိုမြန်လို့မှုကိုတစ်ဘဝနှစ်ဘဝတင်တာမကသုံးဘဝနေ့ဘဝချမ်းနေတာတောင်မှတို့နဲ့တို့ဖြစ်ကြည်နှုတ်မှုကိုဘယ်တော့မှမစွန့်လို့ကြဘူးသူနဲ့သူကြီးညိုလေးစားမှုကိုအမတန်ခိုင်ခိုင်မြဲမြဲပြုကျင့်ကြတယ်။သန္တရာကြီးမှာကျင်လီကြိုက်ပေါ်သတ္တဝါတွေသူနဲ့သူစိတ်ကျင့်ခင်ခင်ကျင်ကျင်နာနာဖြင့်ကျင်လီကြရတာကကောင်းသလား။သူနဲ့သူမကြည့်ခြင်းနဲ့သိသားခြင်းဖြင့်ကျင်လီကြရတာကကောင်းသလားလို့မေးရင်တော့စိတ်ကျင့်ခင်ခင်ကျင်ကျင်နုနုနဲ့သူနဲ့သူကြီးညိုမြန်လို့ဆိုဖြင့်တွေ့တဲ့ဘဝတိုင်းမှာကျင်လီကြရတာကဘူးမကောင်းဘူးလား။သိကောင်းတယ်။ဒါပေမဲ့လို့အများအဖြင့်ရာဂဒေါသမောဟတိကလွန့်စော်တိုက်တွန်းလိုက်တဲ့အခြင်းကမ္မတရားရီဟာစိတ်တက်တဲ့အကြောင်းလေးပါ။အဲဒီလိုကြောင်းတဲ့မှုကိုဘုရားရှင်ကမနှိမ့်ချတော့ဘူး။ဘုရားအစကြီးတဲ့ဘုရားရှင်နဲ့မကဘုရားစာရှိတော်အရိယသရောကောင်းတို့ကလည်းမနှိမ့်ချဘူး။ရှင်းရှင်းဘုရားအလောင်းတော်ပညာရှိသရောကောင်းတို့ကလည်းမနှိမ့်ချဘူး။တူနဲ့တူဘယ်ဘဝမှာပဲဖြစ်ဖြစ်သန္တရာခင်းကျင်လီကဲ့တွေ့ကြကြုံကြဆုံးကြမယ်ဆိုရင်တို့ကတို့ချစ်ခင်ညံတို့သွားဖြင့်မိတွဲ့ပြီးနေထိုင်ကြတာကိုအမတန်နှိမ့်ချတော်မူတယ်နော်အဲဒီလိုနှိမ့်ချတော်မူတဲ့ထုံးကိုဘုရားရှင်အမိန့်ရှိလိုက်တဲ့အရှင်ကမ္မယဟန်တော်မြတ်ကလျှောက်ထားတောင်းပန်တဲ့အတွက်ပြည့်စုံအောင်အောင်းမွေပဲဆိုတဲ့ဒီဇလန်တက်ကိုမြတ်စွာဘုရားစိတ္တသံဃုဒ္ဓတ်တော်ကိုဟောကြားပေးတော်မူပါတယ်ဒီချိန်မှာအဝတိတိုင်းအဝတိတိုင်းမှာဥစဉ်ဒီဆိုတဲ့နေပြီးတော်တက်ကိုသိရှိခဲ့ပူပါတယ်သောအဝန္တိတိုင်းဥစဉ်ဤနေပြီးတော်မှာအဝန္တိဥစဉ်ဤမင်းကြီးကဖြည်းဖြည်းအုပ်ချုပ်မင်းလို့ပါတယ်အဲဒီလိုဖြည်းဖြည်းအုပ်ချုပ်မင်းလို့နေတဲ့အချိန်ခါမှာဥစဉ်ဤမြို့ရဲ့ရင်ဘက်မှာဒွန်းစန္ဒာသန္တာလရွာလေးဒွန်းစန္ဒာရွာငယ်လေးတစ်ခုရှိနေတယ်ကံအကောင်အကြောင်းမကံမကောင်အကြောင်းမလခြင်းတော့ဥစဉ်တို့ဘုရားအလောင်းတော်ကလည်းအဲဒီဒွန်းစန္ဒာရွာမှာပဲဒွန်းသန္တာအမေဦးဒွန်းသန္တာမာကြီးသူ့ရဲ့သားရဏသွားပြီးဖြစ်ရပြန်နေအလားတူပဲအခြားသူတော်ကောင်းတို့ကလည်းအဲ့ဒီဒွန်းသန္တာမာကြီးရဲ့မြမပေါ့မိတွေးမိတွေးရဲ့သားတူဖြစ်ရဒွန်းသန္တာမာကြီးရဲ့ပထမမွေးဖွားတဲ့သားကတော့စိတ်တသူ့ရဲ့မြမကမွေးဖွားတဲ့သားကတော့သံဗုဒ္ဓစိတ်တနဲ့သံဗုဒ္ဓဆိုပြီးတော့ဒီနာမည်နှမျိုးတက်ပြီးသားပါဒါတော့လင်းပစ်တဲ့ကဘာတသိပါရမီဖြစ်နေတဲ့ဒီတော်ကောင်းကြီးဘာကြောင့်ဒုစန္ဒဘုရားရောက်ရှိရတယ်အကြောင်းလေးကိုကြည့်ကြပါလေနော်ဦးဇင်းတို့တတ္တဝါတွေမှာအကျိုးပေးနေတာကဘာတွေကအကျိုးပေးတယ်သက္ကုပါဠိမထေရကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောထားတဲ့ဂါထာလေးတစ်ခုရှိနော်မနောဘုဗ္ဗင်္ဂမဓမ္မမနောတိထမနောမယမနတာစီပဒုထေနာပဒတိဝါကရောတိဝါတတောနံဒုက္ခမနွေတိသက္ကံဝဝဟာတောပဒံဓမ္မနမေခန္ဓာတရား၄ပါးတို့သည်မနောဘုဂင်္ဂမဝိညာဉ်နှင့်ခန္ဓာလင်းရှိသောကောင်းဆောင်ရှိကြကုန်၏ဒီနေရာမှာရှိသောကောင်းဆောင်ကတော့ပုရိသာရိကဘုဂင်္ဂမရှိကသွားလို့ပြဋ္ဌာန်းတဲ့ကောင်းဆောင်ကတစ်မျိုးပဒါနာပုဂ္ဂိုလ်ကမပြဋ္ဌာန်းနဲ့အနေနဲ့ခေါင်းဆောင်တာကတစ်မျိုးနှစ်မျိုးရှိတယ်။ဒီနေရာမှာတော့ပဒါနာပုဂ္ဂိုလ်ကမအာယုန်တစ်ခုကိုကုလို့ပေါ်တရားနာနေတဲ့အရှင်ကမ္မသူတော်ကောင်းကြီးရဲ့တဏ္ဍာမဟောကြားနေတဲ့တရားတော်ကိုအာယုန်ယူပြီးတော့စိတ်အစဉ်တွေများစွာဖြစ်နေကြတယ်။အဲဒီစိတ်အစဉ်တွေထဲမှာစိတ်စတိတိစိတ်တက္ခဏအတိုင်းမှာရှင်တွဲပြီးဖြစ်ကြပါရဲ့။အဲ့ဒီရှင်တွဲပြင်ဖြစ်ပေါ်နေတဲ့ဒီစိတ်စေတသိက်တွေထဲမှာစိတ်ကအာယုန်ကိုယူတဲ့နေရာမှာသူကပြတ်ထန်းဗဒါနခေါင်းဆောင်ပဲဒါကြောင့်ဓမ္မနာမေခန္ဓာတရား၄ပါးတို့ဒီမနောပုဂ္ဂိုလ်ကမဝိညာဉ်နဲ့ခန္ဓာဟုဘောဇဝတ်သောစိတ်လင်းရှင်သွာပြတ်ထန်းခြင်းရှိကြလေကုန်၏
မနောတိထာစိတ်လျင်အကြီးငယ်ရှိကြကုန်၏မနောမယစိတ်ကြောင့်ဖြစ်ပေါ်လာကြရာကုန်၏စိတ်ကအာယုံကိုယူနိုင်မှစိတ်ယူထားတဲ့အာယုံကိုသတိစိတ်ကြီးကဝိုင်းအောင်ပြီးတော့အာယုံယူနိုင်တဲ့သဘောရှိဒါကြောင့်ဒီအကယ်၍မနတစိတ်တဖြင့်ဘုဒ္ဓေနာပြမသောမနတစိတ်တဖြင့်ဒီဘဒ္ဒတိဝအကဝေပြောမူလီပြောညာအရှင်ဂရောတိဝအကဝေပြုလုံမူလီပြုလုံညာအဂရောထုကဲ့သို့ပြောဆိုပြုလုံခြင်းကြောင့်သကံဝဝဟာတောဗဒံဝဟာတောဝင်ကိုဆောင်ရွက်နေသောနွားဤဗဒံချေရသောသကံလည်းလှဲပြီးသည့်အနွေတိဤဝအရှင်လိုက်၍နေပြီးတကဲ့သို့နံထိုမကောင်းမှုကိုပြုနေတဲ့ပုဂ္ဂိုလ်နောက်သို့ဒုက္ခဆင်းရဲဒုက္ခသည်အမြဲတည်းအစဉ်တည်းဆိုင်လိုက်ပါ၍နေတတ်သေး၏သိစိတ္တိတည်းမှာစိတ်ကပြတ်ထန်ပြီးအကြီးအကဲဖြစ်နေတဲ့အတွက်ပြမသောစိတ်ဓာတ်ဖြင့်ပြောမှုလည်းပြောခဲ့မိမယ်ပြုမှုလည်းပြောခဲ့ပြုခြင်းလည်းပြုခဲ့မိပါစေကာယကံဝစီကံတွေကိုလွန်ကျွခဲ့မယ်ဆိုရင်ထိုလွန်ကျွနေခြင်းတည်းဟုသောအကြောင်းကြောင့်ဝန်ကိုဆောင်နေတဲ့လဲကိုယုံနေတဲ့နွားရဲ့ခြေရာနောက်တော့လက်ပြီးဒီအစဉ်တစိုက်နောက်ကထက်ချမကွာလိုက်ပါနေရတယ်လို့ဘုသတ္တဝါရဲ့နောက်တော့မိမိပြုတ်ခဲ့တဲ့မကောင်းမှုအကုသိုလ်ကံကြောင့်ဖြစ်ပေါ်လာရမယ်ခြင်းရဲ့ဒုက္ခတွေဟာအစဉ်တစိုက်လိုက်ပါပြီးနေတတ်တယ်ဒီလိုဘုရားဟောတာအဲ့ဒီဟောကြားတဲ့အတိုင်းပဲဥစ္စေတို့ဘုရားအလုံးတော်ဟာဒီဒုဇန္နာဘောကိုဘာကြောင့်ရောက်ရှိရတယ်လို့မေးရင်တော့ဟောသုလကံမဝိပင်္ဂသုတ်တံမှာဘုရားဟောထားတာလည်းရှိနော်ဣဒ္ဓမန္တဝဧကိသောဣတိဝပုရိသောဝသတ္ထောဟောတိအတိနောအတိမာနီမန္တဝသုဘလုံးလင်ဣဒ္ဓဤလောက၌ဧကိသောအချုပ်သောဣတိဝအမျိုးသမီးတည်သော၎င်းဝရိသောဝအမျိုးသားတည်လောသော၎င်းသတ္ထောခက်ထံသောစိတ်ဓာတ်ရှိသည်ဟောတိဖြင့်အတ္တိမာနိအလုံးမာနာကြီးသောစိတ်ဓာတ်ဖြစ်သည်ဟောတိဖြစ်လေ၏လောကမှာတတ္တဝါတွေရှိကြတယ်အမျိုးသမီးပဲဖြစ်ခြင်းဖြစ်ပါစေအမျိုးသားပဲဖြစ်ခြင်းဖြစ်ပါစေသူပုဂ္ဂိုလ်သည်ထက်တဲ့အမတန်ခက်ခံခြင်းမှရစိတ်ဓာတ်ရှိတယ်နည်းနည်းမှလျှော့မပေးဘူးနည်းနည်းတော့ခင်လျှော့လိုက်ပါလို့ပြောမလျှော့နိုင်ဘူးသိပြီးတော့ခြင်းမှအတ္တိမာနိအလုံးမာနာကြီးတယ်အဲ့ဒီလိုစိတ်တက်တွေကစိတ်တင်းမာပြီးတော့အလုံးမာနာကြီးခဲ့ရင်ဘာဖြစ်မလဲစိတ်တက်တင်းမာပြီးအလုံးမာနာကြီးနေတဲ့ပုဂ္ဂိုလ်တယောက်ဒီဘာတွေလုပ်တတ်လဲအဘိဝါဒေတပ္ပန္နအဘိဝါဒေတိပိစုထာတပ္ပန္နပိစုတ်သေတိအဘိဝါဒေတပ္ပန်ရှေခိုးတင်ရှေခိုးတိုက်တဲ့ပုဂ္ဂိုလ်ကနအဘိဝါဒေတိရှင်မခိုးပဲပိစုထာတပံခီဥကျိုးသောသင်ကျိုးသောတိုက်တဲ့ပုဂ္ဂိုလ်ကနပိစုထပိစုထာဖြစ်သည်နပိစုထေတိခီဥမကျိုးသောပေဒီရှိခိုးတဲ့ရှိခိုးတိုက်တဲ့ပုဂ္ဂိုလ်နဲ့သူကရှင်မခိုးခီဥကျိုးသောသင်ကျိုးသောတိုက်တဲ့ပုဂ္ဂိုလ်တွေကိုလည်းဘရမခီဥမကျိုးသောဘူးဒီပါလေရှိခိုးတဲ့ရှိခိုးတိုက်တဲ့ပုဂ္ဂိုလ်တွေသင်မျိုးအသက်အရွယ်ဂေါတိကာအဖြစ်ကြီးမြတ်တော်မူတဲ့သင်မျိုးသားချင်းလေးရှိခိုးတဲ့ရှိခိုးတဲ့ပုဂ္ဂိုလ်ရင်းဆန်းတန်ခါရီရှိခိုးတဲ့ရှိခိုးတဲ့ပုဂ္ဂိုလ်တွေပါနော်အဲ့ဒီလိုရှိခိုးတဲ့ရှိခိုးတဲ့ပုဂ္ဂိုလ်ခင်ယူကျိုးစိုးတဲ့ကျိုးစိုးတဲ့ပုဂ္ဂိုလ်တွေကိုဘယ်တော့မှရှင်းမခိုးဘူးဘယ်တော့မှခင်ယူမကျိုးစိုးဘူးမနတ်တိကြီးအာတနာရဟသနအာတနာဒေတိအာတနာရဟန္တာနိယပိသိပိတိုက်တဲ့ပုဂ္ဂိုလ်အားအာတနာနိယကိုနတိတိမပေးပေနိယလေးပိသိပိတိုက်တဲ့ပုဂ္ဂိုလ်ဘယ်တော့မှနိယမပေးဘူးရင်ရောက်လာလို့နိယထိုင်ခြင်းခြင်းပိသိတဲ့နိယမှာထိုင်မှာဟိုနိယမှာထိုင်မှာစသဖြင့်ဖိတ်ကြတယ်ဘယ်တော့မှမပေးဘူးနိယမပေးဘူးနိယထမနိယလူတဲ့ပုံစံမျိုးပေါ့ဟုတ်တယ်မလားအရင်မစိုက်တဲ့ပုံစံနဲ့အမိထိုင်ကြမဂ္ဂရဟန္တာနမဂန္တိတိမဂ္ဂရဟန္တာလံခီဖယ်ပေးတဲ့ဖယ်ပေးတတ်တဲ့ပုဂ္ဂိုလ်အားမဂ္ဂန္တခီကောနဒေတိမပေးပေလံခီဖယ်ပေးတဲ့ဖယ်ပေးတတ်တဲ့ပုဂ္ဂိုလ်ရှင်ရှိတယ်မိမိတဲ့အတ္တကုန်တိကအဖြစ်ကြီးမြတ်တဲ့ပုဂ္ဂိုလ်ရှင်ရှိတယ်သီလကုန်တမာရီကုန်ပညာကုန်အဖြစ်ကြီးမြတ်တော်မူတဲ့ယဟန်တံဃာရင်းရှိကြပါတယ်ဒီလိုပုဂ္ဂိုလ်တွေကိုမိမိကလမ်းမှာတွေ့ဆုံတဲ့အချင်းခံမှာလမ်းလေးနည်းနည်းဖယ်ပေးတဲ့အဲ့ဒီလိုလမ်းဖယ်ပေးတဲ့ပုဂ္ဂိုလ်တွေကိုဘယ်တော့မှဖယ်မပေးဘူးမနက်ကသိကြည့်နော်နန်းလေးမြတ်နည်းနည်းဖယ်ပေးလိုက်ရတယ်ပတ်စံဘလောက်ကုန်လဲမကုန်ပါဘူးနော်ကုသိုလ်ဆိုတဲ့ယူတတ်ရင်လွယ်လွယ်လေးနဲ့ရပါလိမ့်ဒီသိသားလေးတွေဥစ္စေတို့ဗုဒ္ဓဘာသာမှာတချို့မရှိကြဘူး
南派别的派别的不不不派别的我们当这种的共产的批出来那这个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 အဲ့ဒီလိုယုံတယ်သိယုံတယ်တိုက်တဲ့ပုဂ္ဂိုလ်တွေကိုဘယ်တော့မှမယုံသေးဘူးယုံသည်မစင်ကုသိုလ်ရားတွေတိုးပါပါလေနော်ယုံတယ်သိယုံတယ်တိုက်တဲ့ပုဂ္ဂိုလ်တွေမယုံသေးဘူးဆိုတာကဘာလဲပြန်ပြောတာတော့ပြန်ဆဲတာတော့စသည်ဖြင့်ဒီလိုပုံစံဤလဲအကိုရင်းပြောလဲနာမတော်အမရင်းပြောလဲနာမတော်မိဘရင်းပြောလဲနာမတော်ဘသူကမှမယုံသေးဘူးဘသူကမှမလေးစားဘူးဒီစိတ်ထားမျိုးရှိကရုဂတပဏ္ဏကရုကရောတိကရုဂတပံလေးစားသင်လေးစားတတ်တဲ့ပုဂ္ဂိုလ်ကနာကရုကရောတိမလေးစားဘူးလေးစားသင်လေးစားတတ်တဲ့ပုဂ္ဂိုလ်ဘယ်တော့မှသူကမလေးစားဘူးမာနိတပံနမာနိတိမာနိတပံမြတ်လို့သင်မြတ်လို့တတ်တဲ့ပုဂ္ဂိုလ်ကနာမာနိတိမမြတ်လို့ဘူးပူဇောတပံနပူဇေတိပူဇေတပံပူဇောသင်ပူဇောတတ်တဲ့ပုဂ္ဂိုလ်ကနာပူဇေတိမပူဇောဘူးပူဇော်နဲ့ပူဇော်တတ်တဲ့ပုဂ္ဂိုလ်ကြပြန်တော့လေဘယ်တော့မှမပူဇော်ဘူးမပူဇော်လိုက်တဲ့အတွက်ဒီလိုမာနကြီးနေတဲ့သိတ္တခက်ထန်တင်းမာနေတဲ့ပုဂ္ဂိုလ်ဘာဖြစ်တယ်လဲသောတိနာကမေနအယွန်သမတိနာအယွန်သမတိနေနာကာယတဘိဒါပရမရဏအပယဒုက္ခတိဝိနိပါဒနိရိယဥပပိသတိသောထုကဲ့သို့သောခက်ထန်တင်းမာတဲ့အလွန်မာနကြီးနေတဲ့ပုဂ္ဂိုလ်သည်ဒီနာကမိနထုမိမိပြုစုပြုထောင်းခဲ့တဲ့အကုသိုလ်ကံကြောင့်ယုံသမတေနဤသို့ကောင်းစွာပြည့်ပြည့်စုံစုံပြည့်ကျင့်ခဲ့တဲ့ဤသို့ကောင်းစွာသောတိထအတ္တမကောင်းမှုအကုသိုလ်ကံကြောင့်ကာယတကုခဏဤဘေဒပျက်စီးခြင်းကြောင့်ပရမရဏသုတိပြကျွေးသေလွန်သည်မှနောက်ကာလ၌အဘယံချမ်းသာဟူ၍မြွငွေမျှမရှိသောဒုက္ခတိမကောင်းမှုပြုသူသူစိတ်ဓမ္မတို့ဤလျှောက်ရာဖြစ်သောဝိနိပါဒံအလိုအပ်သောသန္တာကိလေသာဖြူဖျက်ပြိုကွဲပျက်စီးလျက်ကြောက်ရွံ့ရဖြစ်သောနိရယံငရဲ့သောဥပါပိစ္စတိကြောက်ရွံ့ရပေ၏ဘာမှမဖြစ်ဘူးပေါ့ကွာဘက်ဆံနဲ့တရားမှမကုံတဲ့ကောင်းမှုကုသိုလ်ဒီကုသိုလ်ကိုမယူနိုင်မဲ့နဲ့မာနတိတ်ကြီးသွားတယ်မာနကြီးနေလိုက်တဲ့အတွက်စိတ်တတ်တဲ့သိခက်တံတင်းပါပြီအလွန်မာနကြီးတဲ့ဒီစိတ်ထားလေးကသရဝတုကိုတည်ခြင်းပျက်စီးပြီးသည့်နောက်ကလမှဘယ်ကိုရောက်အောင်ပို့ဆောင်ပေးလိုက်လဲအဘယ်ငရဲကိုရောက်အောင်ပို့ဆောင်ပေးတယ်မိမိကဒီအဘယ်ငရဲသွားခြင်းတလားမသွားခြင်းဒါပေနဲ့မိမိပြုစုပြုထောင်ခဲ့တဲ့ပြည့်ပြည့်စုံစုံသောက်တည်ခဲ့တဲ့ဒီအကုသိုလ်ကံလေးကငရဲရောက်အောင်ပို့ပေးနိုင်တယ်ယောသေးသိယောသေးတိုက်တဲ့ပုဂ္ဂိုလ်ကမယောသေးဘူးလေးစားသိလေးစားတိုက်တဲ့ပုဂ္ဂိုလ်ကမလေးစားဘူးနေရာပေးသိပေးတိုက်တဲ့ပုဂ္ဂိုလ်ကနေရာမပေးဘူးရှင်းခိုးသိရှင်းခိုးတိုက်တဲ့ပုဂ္ဂိုလ်ကရှင်းမခိုးဘူးလန်ခီပေးတဲ့ပေးတဲ့တဲ့ပုဂ္ဂိုလ်ကြီးလန်ခီဖယ်မပေးဘူးတဲ့အဲ့ဒီမာနကြီးမှုဆိုတဲ့ဒီကံဒီအပင်ငရဲ့ကိုပိတ်ချနိုင်တဲ့စွန့်ရင်ရှိတယ်ဆိုရင်ဒီလိုအကုသိုလ်ကံမျိုးတွေကိုမိမိတို့ထူထောင်သင့်ပါမလားမထူထောင်သင့်ဘူးနော်ဒါလေးတွေကအမှတ်တမဲ့ဖြစ်တတ်တဲ့သဘာဝလေးတွေပဲဘလောက်မှမကြီးကျယ်ဘူးမဟုတ်ဘူးအကျိုးပေးတဲ့အချိန်ကမှအလွန်ကြီးကျယ်တယ်မကောင်းတဲ့ဆင်းရဲတွေကိုအကျိုးမပေးနိုင်ဘူးလားပေးနိုင်တယ်အရိကနေရှင်းတဆင့်တက်လိုက်တော့ဘာဖြစ်လဲ။နောစီကာယတာပိတပရမရဏအပယဒုက္ခတိဝိနိပါဒနိရိယဥပပိစ္စတိ။စေအကရွေကာယတာကုခန္ဓာယိပိတပျက်စီးခြင်းကြောင့်ပရမရဏသုတိပြတ်ကျွေးသေလွန်သည်မှနောက်ကာလ၌အပယံချမ်းသာဟူ၍မြုံွဲပြမရှိသောဒုက္ခတိမကောင်းမှုပြုသူသူဆိုင်သမတို့ရဲ့လာရောက်ရာဖြစ်သောဝိနိပါဒံအလောအသသန္တာကိလေသာဖြူဖျက်ပြုတ်ကွဲပျက်စီးလျက်ကြောက်ရွံ့ရဖြစ်သောနိရယငရဲ့သို့နောဥပပိစ္စတိအကရွေမကရောက်ခဲ့သည်ဖြင့်ညာအံတန်စီအကရွေမနုဿတံလူဤအဖြစ်သောအာဂိစတိဆက်ရောက်လာခဲ့သည်ဖြင့်ညာအံယထယတအချင်းချင်းဘုံဘဝ၌ပိစ္ဆာဇယတိပရိသန္တိအဖြစ်တပံဖြစ်ပေါ်၍လာရပေ၏တထတထထိုကဲ့သို့သောပရိသန္တိအဖြင့်ဖြစ်ပေါ်၍လာရထိုထိုဘဝ၌
နိစ္စကုလီနောယုံညာနဲ့အမျိုးအနွယ်ရှိသည့်ဟောဒီဖြစ်ပေ၏အလုံးမနာကြည့်နေတဲ့ပုဂ္ဂိုလ်တယောက်ဒီအကုသိုလ်ကံကြောင့်ငရဲမရောက်ဘူးပဲထားတော့လူပြည့်လူလောကများအကင်း၍ရောက်ခဲ့မယ်ဆိုရင်လူပြည့်လူလောကရောက်လာပြီဆိုရင်အမတန်ယုံညာနဲ့အမျိုးအနွယ်မှာပဲလူဖြစ်ရတယ်အထက်တန်းကြကြလူဖြစ်သေးလားမဖြစ်ဘာကြောင့်လဲမနာကြည့်တဲ့ပုဂ္ဂိုလ်ဆိုတာကတစ်ဖက်သားပုဂ္ဂိုလ်အပေါ်မှာအမတန်အထင်သေးတယ်တဖက်သားပုဂ္ဂိုလ်ကိုအမတန်နှိတ်ချတယ်နှိတ်ကွက်တယ်ဖိနှိတ်ထားတယ်တဖက်သားပုဂ္ဂိုလ်ပေါ်မှာအထင်သေးပြီးတော့ဖိနှိတ်ခဲ့တဲ့ဒီအကုသိုလ်ကံကမိမိကိုနှိမ့်ကြတဲ့ဘဝအလွန်အစင်တန်းနှိမ့်တဲ့ဘဝကိုရောက်အောင်ပို့ဆောင်ပေးတယ်တဖက်သားပုဂ္ဂိုလ်တွေကိုအစင်တန်းအလွန်နှိမ့်တဲ့နေရာမှာထားပြီးမိမိကဆက်ဆံပြုမှုခဲ့အလွန်အစင်တန်းနှိမ့်နေတဲ့နေရာမှာထပ်ပြီးတော့ဆက်ဆံပြမှုခဲ့တဲ့ဒီအကုသိုလ်ကံကြောင့်မိမိတွေအလွန်ယုံညံ့တဲ့အစင်တန်းအလွန်နှိမ့်တဲ့ဘဝမှာလာပြီးလူဖြစ်ရတယ်တဲ့။ငရဲလည်းရောက်အောင်မယ်နော်ကြည့်အောင်။ငရဲကကျွတ်လာလွတ်လာပြန်တော့သုံးဖို့ငရဲမရောက်ခဲ့လို့လူဘဝရောက်ခဲ့ပြန်ရင်လဲဘာဖြစ်မလဲ။အလွန်ယုံညံ့တဲ့အမျိုးအနွယ်မှာလာပြီးတော့လူဖြစ်ရမယ်။ကောင်းသလား?မကောင်းဘူး။သူတော်ခဲ့တဲ့ကံလေးကြည့်လိုက်ရင်အမတ်တမဲ့ပဲဘယ်တော့မှမပြောပါတော့ဘူးလို့ထင်ရပြီမဲ့အကျိုးပေးတဲ့အချိန်ကမှအမတ်တန်ယုံညံ့တဲ့အကျိုးတွေလာမပေးဘူးလားသိပေးတယ်နော်ဒါကြောင့်နိစ္စကုလသောင်းတဏိကဧသမနဝပฏิပတ္တယတိတံထထောဟောတိအတိမာနိမနဝသုဘလုလင်ဧသပฏิပတ္တဤကဲ့သို့သောဧသပฏิပတ္ထထောခေတံတိမခြင်းဟုသောခေါ်ဆိုသောအတိမာနိအလွန်မာနာကြီးခြင်းဟုခေါ်ဆိုသောဧသပฏิပတ္တဤခြင်းဟုပฏิပတ်တိကနိစ္စကုလတံတဏိကယုံညာနှင့်အမျိုးနယ်ကိုဖြစ်စေတတ်သောပฏิပတ္တခြင်းဝတိဟောတိဖြစ်ပါပေ၏ယုံညာနှင့်အမျိုးနယ်ကိုဖြစ်စေတတ်တဲ့ခြင်းဟုပฏิပတ်တိဒီခြင်းဟုပฏิပတ်ပဲဖြစ်တယ်။ဘာလို့လဲ?ထထစိတ်ထအမတန်ခေတံတိမရယ်။စိတ်တခေတံတိမယုံမြင်လားမဟုတ်သေးဘူး။အတိမာနီအလွန်မနာကြီးတယ်အလွန်မနာကြီးပြီးစိတ်တက်ကသိပြီးခက်တံတင်းမှန်နေတဲ့ပုဂ္ဂိုလ်တွေဒီအလွန်ယုံညံ့တဲ့အမျိုးနွယ်မှာလာပြီးလူဖြစ်ရဖို့ရန်အကြောင်းတရားတွေကိုထူထောင်နေတာပဲလို့ဒီလိုဘုရားဟောတာနော်အဲ့ဒီဘုရားဟောဒေသနာတော်နဲ့အညီပဲခုဘဝတက်ခုမှာဦးဇင်းတို့ဘုရားအလွန်တော်ကလည်းစိတ်တက်ပြီးခက်တံတင်းမှန်ပြီးတော့အလွန်မနာကြီးတဲ့ဘဝတက်ခုရှိခဲ့ပုံရပါတယ်နော်အဲ့ဒါကြောင့်ဦးဇင်းတို့တဏ္ဍလအမျိုးနွယ်မှာလာပြီးတော့လူဖြစ်ရအရင်လိုလူဖြစ်လိုက်တဲ့အချိန်ကမှဘုရားအလောင်းတော်ရဲ့နာမည်ကစိတ်တ။နောက်ထမိတ်ဆွေတို့ရဲ့နာမည်ကတော့တံဗုဒ္ဓ။အဲ့ဒီတံဗုဒ္ဓကတော့တခြားပုဂ္ဂိုလ်မဟုတ်ပါဘူးရှင်အနန္ဒအလောင်းဖြစ်ပါလေနော်။ဘုရားအလောင်းတော်နဲ့ရှင်အနန္ဒအလောင်းတော်တို့နှစ်ဦးသားကညီကိုတုံးခွဲပဲ။သန္တလအမျိုးနွယ်မှာလာလူဖြစ်ရတော့စိတ်ကမကောင်းကြအောင်။သန္တလဝန္တဒောဝနခေါ်တဲ့သန္တာလအမျိုးအနွယ်ကိုတန်ရှင်းတော့အောင်သုတ်သင်ရှင်းလင်းတတ်တဲ့အတတ်ပညာတွေကိုသူတို့ကသင်ယူကြတယ်။သင်ယူပြီးတဲ့အချိန်ကမှသန္တာလအမျိုးအနွယ်တန်ရှင်းတော့အောင်ဒီအတတ်ပညာတွေကိုတို့လူတို့ပြိတ္တအပြကြမယ်ဆိုပြီးတော့မြို့ထဲမှာသူတို့ကဒီအတတ်ပညာပြဖို့ရန်ရွေးချယ်ကြတယ်။တဦးကမြို့ရဲ့ဥစဉ်ကြီးမြို့ရဲ့အရှိတကားတဦးကမြောက်တကားမှာရွေးချယ်ကြတယ်အဲ့ဒီတော့ရွေးချယ်ပြီးတော့သန္တလဒွန်းသန္တာအမျိုးအနွယ်တန်ရှင်းစင်ကြယ်စီတက်တဲ့အတတ်ပညာတွေကိုပြသနေတဲ့ထိုချင်းခါမှာပြဿနာကပေါ်လာပြီ။ဘယ်လိုပြဿနာပေါ်လာတယ်လဲဆိုတော့ဘုရားတို့ဥဇင်းဒီမြို့ထဲမှာတအူးကတထေသမီးတအူးကပရောဟိတ်ဘုံသားရဲ့သမီးဖြစ်ပါတယ်အဲ့ဒီတထေသမီးနဲ့ပရောဟိတ်ဘုံသားတို့ရဲ့သမီးဒီနှစ်ဦးသားတို့ကဒိဋ္ဌမင်္ဂလိကအမြင်ကိုမင်္ဂလာအဖြစ်နဲ့သူတို့ကသတ်မှတ်တဲ့အယူဝါဒရှိတဲ့တထေသမီးနှစ်ဦးဖြစ်နေတယ်။ဒီနေ့ဘာကိုမြင်ရရင်မင်္ဂလာရှိတယ်။ဘာကိုမြင်ရလို့ရှိရင်တော့မင်္ဂလာမရှိဘူးဆက်တဲ့ဖြစ်ဒီလိုအမြင်မင်္ဂလာကိုသူကလေ့လာလိုက်စားတဲ့အမျိုးသမီးနှစ်ဦးဖြစ်နေပြန်တယ်။အဲ့ဒီနေ့ကျမှဒီအမျိုးသမီးနှစ်ဦးကလည်းပါလေသူတို့ရဲ့အကျွေးရန်ပြိဿတည်နေတဲ့ကဥယျံမှာပျော်ပဲစားမယ်ဆိုပြီးတော့တူကဥဇင်းကြီးမျိုးရဲ့အရှိတကားမှာဥယျံကိုထွက်ခဲ့တူကလည်းဥဇင်းကြီးမျိုးရဲ့မျိုးတကားမှာဥယျံကိုထွက်လာအဲဒီမှာခုနကသန္တာလအမျိုးသားနှစ်ဦးကမိမိတို့ရဲ့သန္တာလအမျိုးနွယ်စင်ကြယ်ကြောင်းဖြစ်တဲ့အတတ်ပညာတွေကိုယတ္တနေတာကိုမြင်လိုက်တော့ဒီပုဂ္ဂိုလ်တွေဘယ်လိုပုဂ္ဂိုလ်တွေလဲသူတို့ကမေ့ကြည့်မေးကြည့်လိုက်တဲ့အချိန်ကကြတော့မှစန္ဒလာရဲ့ဖြစ်ကြောင်းသိရတယ်
အဲ့ဒီလိုသန္ဒလအမျိုးတွေကနေပြီးတော့ဒီလိုအတ္တပညာတွေပြနေတာသိရတဲ့အခါကျတော့ဒီအမျိုးသမီးတွေကဘာလုပ်တယ်လဲမနတ်ကြီးကုန်လေနော်တို့ဟာအပတိတဘယုတ်တကံဝတ္တပတိမအပတိတဘယုတ်တကံမမြင်သည့်မမြင်တတ်တဲ့လုံငယ်ရနေဆက်ရှင်နေတဲ့မြင်ကွင်းတစ်ခုကပတိမဝတ္တတို့မြင်ခဲ့ကြရလေကုန်ပြီတကားသူ့ဘာသူအတ္တပညာလေးပြတာပဲကိုယ့်ပြဘလောင်မြန်ထိခိုက်သွားလဲမထိခိုက်ပါဘူးဒါပေမဲ့မိမိတို့ရဲ့တတိသမီးဆိုတဲ့ကောင်ပရောဟိတ်ပုံသားကြီးရဲ့သမီးဆိုတဲ့ကောင်ဒီကောင်လေးတွေကနေပြီးတော့သူတို့ရဲ့စိတ်ဓာတ်တွေကိုမြင့်တင်ပြလိုက်တဲ့အချိန်ခါမှာမမြင်တဲ့မမြင်တတ်တာနဲ့ရှင်နေတဲ့လုပ်ငန်းရက်တွေကိုတို့မြင်နေရတယ်ဆိုပြီးတော့တကားတဲ့ချက်ချင်းသူတို့ရဲ့မျက်လုံးတွေကိုနတ်နာရင်းနဲ့ဆေးဆေးပြီးတော့ယထာကိုချက်ချင်းပြန်လှည့်ပြီးတော့အိမ်ပြန်သွားကြတယ်ဒီကိုယ်ရင်ကိုပြောပွဲစားမသွားကြတော့ဘူးနောက်ကနေပျော်ဝဲစားလိုက်မယ်ဆိုပြီးဒီပြုံကြီးပါလာတဲ့စားဖို့တောက်ဖို့ပုံကိုယ်တွေအကုန်လုံးစိတ်သက်တယ်ဒေါသဖြစ်ပြီးတော့ဒီသန္ဓေနဲ့ကိုထောင်းလဲထုတ်လိုက်တာတခါတည်းသတိတွေမေ့မျောပြီးအကုန်လုံးလဲကြင်ခဲ့ရက်ဆက်ပုံပဲနော်အပြင်နဲ့သူတို့ဘက်ကရက်ဆက်ပုံကတော့မှန်တော်လဲဘုရားအလောင်းနဲ့ရှင်အနန္ဒအလောင်းတို့ဘက်ကတဖန်ပြန်ကြည့်တော့လဲတစ်ချိန်ကဘဝတက်ကိုပါသူတို့ကလည်းသူတို့ဘက်တွေကိုမြင်ပန်းနှိမ့်ဆက်ခဲ့တဲ့ကံလေးတွေထူထောင်းခဲ့ပုံရပါတယ်နော်ဒီကံကအကျိုးပေးကြကြုံလာတော့သူတို့လည်းတဖန်ပြန်ပြီးတော့ညင်ပါနေစေမဲ့ပုဂ္ဂိုလ်တွေနဲ့တွေ့ရကြုံကဆုံးရတာပဲအဲဒီတော့ဒီလိုညင်ပါနေစေခံပြီးတဲ့အခါမှာတတိတွေမေ့မျောနေရတာတွေနောက်တတိရကြတယ်တတိရတော့နေရာမှထပ်ပြီးတော့နှုတ်သားတော့ဒီနေရာမှသွားပြီးသုံးမိကြတယ်သုံးမိတဲ့အချိန်ခါမှာသူတို့ကစဉ်းစားတယ်စဉ်းစားတာကဘာလဲဣမံအမဂံဇာတိနိဒာယဒုက္ခဥပ္ပနာသန္နလကမ္မကတုဏ္ဏတခိတာမသာတိပရိသတိတဝပြမနာမနာဝဝဏိနာတကသီလံကန္တဝသိဗ္ဗဥက္ကဋိတာမဣမံအမဂံငါတို့ဤဇာတိအမျိုးဇာကိုနိဒာယအမိပြု၍ဣမံဒုက္ခဤကတောသောဆင်းရဲဒုက္ခကိုသည်ဥပ္ပနာဖြစ်ပေါ်၍လာခဲ့ရလိမ့်မည်ဒွန်းဇာနအမျိုးအနွယ်ဆိုတဲ့ဒီအမျိုးဇာတ်ကိုအကြောင်းပြုပြီးတော့တို့သန္တာမဆင်းရဲဒုက္ခတခုတော့ဖြစ်ပေါ်ခဲ့ရပြီ။ဇန္နလကမဒွန်းဇာနအမှုကိုကတုံးပြုခြင်းကနတ္တခိတ္တမှာတို့မစွမ်းနိုင်တော့ပြီ။ဇန္နလတို့ပြုတဲ့တဲ့လုံခိုင်းရက်တွေကိုတော့တို့ဆက်လက်ပြီးပြုလုပ်ဖို့ရန်တော့မစွမ်းနိုင်တော့ဘူး။ပြီးတော့ဘာလုပ်မလဲ။ဇာတိဇန္နလအမျိုးအနွယ်ဇာတ်ကိုပရိစ္ဆာတိတဝဖုံးလွှမ်းဖုံးကွယ်ထား၍ယမနာမနဝဝန္ဒီနာဘုံနာလူလင်အသွင်ဖြင့်တက္ကသီလံတက္ကသောကြည့်တော်ကံတော်သာရွေသိပ္ပံအတ္တပညာကိုဩဂဏိတာမှတို့သင်ယူကြကုန်သောနှုတ်သာတမင်ကြတယ်။သန္တာလအမျိုးအနွယ်လုပ်ငန်းရက်တွေကိုတို့ပြုလုပ်ဖို့ရန်တော့မစွမ်းနိုင်တော့ဘူး။ဒါကြောင့်တို့ရဲ့သန္တာလအမျိုးအနွယ်ကိုဖုံးလွှမ်းပြီးတော့ယမနဘုံနာအသွင်နဲ့တက္ကသောပြီးသွားပြီးတော့တို့ပညာသင်ကြရင်တော့ကောင်းကြမယ်။ဒီလိုတမင်ကြတယ်။အဲဒီလိုနှုတ်သာတမင်ပြီးတဲ့အချိန်ခါကျတော့ဘာဖြစ်လဲ။တက္ကသိုလ်ပြီးသွားတက္ကသိုလ်ဓိတာဗမ္မောကကြီးဓိတာဗမ္မောကဆရာကြီးတန်းချင်းကပ်ပြီးတော့အတ္တပညာတွေသင်ယူတယ်အတ္တပညာတွေကလည်းအလောင်းတော်တွေဖြစ်ချင်းကြောင့်နော်လင်းလင်းမြန်းမြန်းတော့တတ်ပါတယ်ဒါပေမဲ့လို့စိတ်ဓာတ်အမိရတဲ့ဥစ္စေတို့ဘုရားအလောင်းတော်ကတော့တက္ကသိုလ်မှာပဲပညာသင်လိုက်ခတာဆရာကြီးကအတွင်းတွေတပည့်ဓမ္မန်ဒီဝါတိကတပည့်ကြီးတဦးဖြစ်သွားတယ်ဘုရားကြီးသင်ပေးတဲ့အတ္တပညာရှင်သုံးခန်းတိုင်အောင်သင်ပြီးဖြစ်သွားပါတယ်။ဆရာနာနာအလောင်းဖြစ်တဲ့သံဗုဒ္ဓကတော့အတ္တပညာကိုပြည့်စုံအောင်မသင်ရသေးဘူး။အချိန်နည်းနဲ့လိုနေသေးတယ်။အဲဒီလိုလိုနေသေးတဲ့အချိန်ခါမှာဘာဖြစ်လဲ။သဗုဒ္ဓိပါတလေတွေးကြည့်တာသန္ဓလဇာတိပရိစ္ဆာတိတဘာတို့သိပ္ပံဥက္ကဏံတိတိသူရိတ်တာ။သဗုဒ္ဓိတကြွန်းလုံးမှသူကဒီသတင်းကပြန့်နှံ့သွားတယ်။ဒွန်းဇန္ဒနှစ်ဦးကသူတို့ရဲ့အမျိုးဇက်တွေကိုဖုံးလွှမ်းပြီးတော့တက္ကသိုလ်မှာသွားပြီးပညာသင်နေတယ်ဆိုတဲ့ဒီသတင်းတစ်ခုကသဗုဒ္ဓိတကျွန်းလုံးမှာပြန့်နှံ့နေတယ်ဘယ်သူတွေဆိုတာကမသိဘူးနော်အဲဒီလိုမသိတဲ့အချိန်ကကြတော့ဒီနေ့ဘာဖြစ်လာလဲဒီနေ့မှာဦးဇင်းတို့ဘုံနာယွာဒေယွာပေါ့ဘုံနာယွာဒေယွာကနေပြီးတော့ဘုံနာတွေကိုရွတ်ဖတ်ပူဇော်တဲ့ပွင့်လေးခုကလည်းဘုန်းကြီးတွေပြည့်ရုပ်တဲ့ပုံစံမျိုးပေါ့နော်ဘုံနာတွေကိုမင်္ဂလာအလုပ်မှာရုပ်ကပူဇော်တဲ့ပွဲလေးတစ်ခုအင်းဒီအင်းကကျင်းပါတယ်ဘုံနာအဲ့ဒီဓိတာဘောင်ဘောက်ကဆရာကြီးနေတယ်ကွာဒီဘက်ဒီကိုလည်းဖိတ်ကြားထားပါတယ်အဲ့ဒီဖိတ်ကြားတဲ့ညကျမှမိုးကလည်းအကြီးကျယ်ရွာပြန်နေမိုးတွေအကြီးကျယ်ရွာလိုက်တဲ့အချိန်ကမှချောင်းနေမြောင်းနေအင်းဒီရေတွေကအကုန်လုံးရှင်သွားတယ်ရှင်သွားတဲ့အခါကျတော့နာနေမိုးတော့ရောက်တဲ့အချိန်ကမှဓိတာဘောင်ဘောက်ကဆရာကြီးက
လဲလွှဲရတဲ့စိတ်ကအမြင်ရှိနေတဲ့သူ့ရဲ့တပည့်ကြီးကိုပေါ့နော်ဦးဆောင်ပြီးတော့သင်ထုတ်လိုက်တယ်ကဲတပည့်ဆရာတော့မသွားနိုင်တော့ဘူးတပည့်ပဲငါတပည့်ပဲမင်းရဲ့နောက်ပါတပည့်သာမီဘုံလူလင်တွေကိုခေါ်ဆောင်ပြီးတော့ဒီအင်းကိုသွားပြီးတော့မင်္ဂလာအလုပ်မှာရုပ်ပပူဆောင်ပေးပါသူတို့ကအကြွေရွေးမိတ်အက္ခမဲ့ဆိုလို့ရှိရင်လည်းသင်တို့အတွက်စားကြတောက်ကြသတ်တော့ပြီးတဲ့ကငါအတွက်လူရမ်းတဲ့ပစ္စည်းတွေယူလာခဲ့ပြီးတော့လို့တောင်းပေးလိုက်အဲလိုတောင်းပေးလိုက်တဲ့အချိန်ခါမှာဘုရားအလောင်းတော်စိတ်ကြဥဆောင်ပြီးတော့တကယ်တော့ဓိသာဗမောက္ခဆရာကြီးရဲ့တပည့်အားလုံးလိုလိုပဲဒီမင်္ဂလာပွဲကိုပြုဖတ်ဖို့ရန်အတွက်သွားကြပါလေသွားလိုက်တဲ့အချိန်ခါကျတော့ဟိုရောက်တဲ့အချိန်ခါကျတော့တတော်လေးလဲဝေးပုံရပါတယ်လမ်းကြီးကနော်လမ်းကြီးကနည်းနည်းဝေးတော့ကျွေးတွေတန်းနေထွက်နေကြတယ်။ရေချိုးကြတယ်။ရေချိုးနေတဲ့အချိန်ကမှခုနကအထူးရှင်တွေကလည်းလွတ်လင်နေစတ်တော့ဖို့ဆိုတဲ့ရည်ရွယ်ချက်ဖြင့်အဲ့ဒီမှာဗာရီလုတ်တယ်လေ။လုကဏဇွန်းနေကိုဧတော်အောင်ဆိုပြီးတော့ခုခတ်ထားကြတယ်။ခုခတ်တော့ရေချိုးပြီးပြန်လာတဲ့အချိန်ခါဆိုကြဆို။ဒီလုကဏဇွန်းနေကိုအင်းမိခြင်းနဲ့အမှတ်နဲ့တန်ဗုဒ္ဓကနေပြီးတော့သူကအာရှိပါရှိပေါ်လေဆိုရဲခတ်ပြီးတော့ပါဇတ်ထဲထည့်လိုက်ပါဇတ်ထဲထည့်လိုက်တဲ့အချိန်ကမှတန်တူကကြီးတစ်လုံးပါဇတ်ထဲထည့်လိုက်တယ်လို့အမတန်ပူသွားတယ်ပူသွားတော့မောင်းနိုင်တာနဲ့အမှတ်တမဲ့သူကဘာပြောလိုက်တယ်ခလုခလုဆိုတဲ့စကားလေးတစ်ခုပြောလိုက်နော်အဲ့တော့ခလုခလုဆိုတဲ့စကားလေးတစ်ခုပြောလိုက်တော့ဒီစကားဟာဘာစကားလဲသူတို့ကစဉ်းစားကြတယ်ခေါင်းစဉ်တော့တန်ဗုဒ္ဓကနေခလုခလုဆိုပြီးတော့သူကသန္တလဘာသာစကားနဲ့ပြောတယ်အဲ့လိုပြောလိုက်တဲ့အချိန်ကကျတော့သိတ္တကလည်းအမှတ်တမဲ့ပဲနိဂလအနိဂလဆိုပြီးဒီလိုပြန်ပြောလိုက်တယ်။နိဂလဆိုတာကတော့ပါဠိစကားပါသန္ဓလဘာသာစကားတော့မဟုတ်ဘူး။ဒါပေမဲ့အဓိပ္ပာယ်ကတော့ခက်မြန်မြန်ထွေးပလိုက်လို့ဒီလိုပြောလို့တဲ့အဓိပ္ပာယ်။အဲ့ဒီလိုပြောလိုက်တဲ့အချိန်ကကျတော့ဝိုင်းပြီးတော့ဦးဇင်းတို့ဒီသတ်တော့နေတဲ့ဘုံသားလွတ်လင်နေတဲ့ကောတကယ်တော့ဆရာကြီးရဲ့တပည့်ကြီးကစဉ်းစားကြတယ်ဒီနှစ်ဥပ္ပါဒကပြောတယ်လေ။အဲ့လိုစဉ်းစားပြီးတော့အပြင်ထွက်ပြီးဒီလိုနဲ့တိုင်ပင်ကြတယ်ပေါ့နော်ဒါပေမဲ့လို့အဲ့ဒီဘုရားအလောင်းတော်စိတ်ဓာတ်ကအဲ့ဒီမှာဆရာကြီးရဲ့ကိုယ်စားမင်္ဂလာအလုပ်မှာရုပ်ဖတ်ပွဲလေးတွေကိုကျင်းပပြီးတော့ရုပ်ဖတ်ပူဇော်ပေးပါတယ်ပူဇော်ပြီးတဲ့အခါအပြင်ရောက်တော့ပတ်စီနဲ့ဖြစ်နေကြပြီဖြစ်တဲ့အခါနောက်စကားကိုကြွန့်ကျင်တဲ့ပုဂ္ဂိုလ်တွေနဲ့လိုက်ပြီးဆန်းစင်လိုက်တဲ့အချိန်ကမှဒီစကားတင်သန္တလဘာသာစကားဖြစ်နေတယ်ဆိုတော့ကြားကြပြီးလိုက်တဲ့အချိန်ကကြတော့မှမလုပ်တည်းရေဒုက္ခသန္တလဣတကံကာလံပြမနာမာတိဟုတ္တဝဝံစိတ်္ခာဟဲ့သန္တလရေမြင်းတို့ဒီလောက်အချင်းကြာကာလပတ်လို့ဘုံနာလွတ်လည်နေပါဆိုပြီးတော့တို့ကိုသင်တို့လှည့်စားခဲ့တယ်အဲဒီလိုပြောဆိုပြီးတော့တခါတည်းဝိုင်းပြီးတော့ထောင်းကြထူးကြပြန်နေတခါအဲဒီလိုထောင်းကြထူးကြတဲ့အချိန်ကမှနားလေတဲ့တက်သည့်လိမ္မာတဲ့ပညာရှိသူတော်ကောင်းဒုက္ခတွေဝိုင်းပြီးတော့တားထားတားပြီးတဲ့အချိန်ကကျတော့သူကဘာလုပ်တယ်လဲနော်ဘယံတုမကံဇာတိယတောတော်ကိစ္စတကသိကတ္တစီဒီသေးဝပပိစိတ်တဝသီဝီဇီဝီထာတိတေဩယောစေတိအယံဤကဲ့သို့ဆင်းရဲဒုက္ခရောက်ရခြင်းတိကဒုမကံတင်တို့ရဲ့ဇာတိယအမျိုးနွယ်ဤတောတော်အဖြစ်ပါပေသည်ဒီလိုဆင်းရဲဒုက္ခရောက်တာတင်တို့ရဲ့အမျိုးဇတ်အနွယ်ကြောင့်ဖြစ်ပေါ်လာရတဲ့ဆင်းရဲဒုက္ခပဲဒီအမျိုးဇတ်အနွယ်ကလည်းဘာကြောင့်ဖြစ်ရသလဲမာနကြီးခဲ့လို့နော်မာနကြီးခဲ့ခြင်းဒီဟူသောအကြောင်းကြောင့်ယုံညာနဲ့အမျိုးနွယ်မှလာပြီးလူဖြစ်ရတယ်ယုံညာနဲ့အမျိုးနွယ်မှလာပြီးလူဖြစ်ရခြင်းဒီဟူသောအကြောင်းကိုအခြေခံပြီးတော့ဒီလိုဆင်းရဲဒုက္ခတွေမရောက်ဘူးလားရောက်ရပြန်နေကဲကိစ္စတကတ္တစီဒီເດວາဘဗ္ဗစိတ်တဝါဇိဝထကိစ္စတသွားကြပြီးတော့ကတ္တစီဒီເດວາဒီဆုံးတစ်ခုသောအယတေသ၌ပင်လျင်ဘာပစီတဝရင်တိဟံပြုကြကုန်၏ဇိဝထအတ္တမွေးကြကုန်သောဣတိဤသို့ဥယောစေတိတိုက်တွန်းလိုက်လေ၏အတိလိမ္မာဉာဏ်ပညာရှိတဲ့သူတော်ကတူကနေပြီးတော့ကဲမင်းတို့သွားပြီးတော့ကွယ်ဒီနေ့ရရမှသွားပြီးတော့ရင်တိဟံပြုပြီးတော့အတ္တမွေးကြပြီးတော့လို့ဒီလိုတိုက်တွန်းလိုက်အဲဒီလိုတိုက်တွန်းလိုက်တဲ့အချိန်ကကြတော့မှဘာဖြစ်လဲယေပိအရိညာဘာဝိသိတဝဣတိဘာပစီဘာပစီတဝနသီရတေဝတတောဇဝိတဝါနေရင်္ဒရာယတိရမိကိယကောစီတမေနိဖတ်ဒိဋ္ဌုယေပိထောဇွန်းဇာနာနှစ်ဦးတို့သည်လည်းပဲအရိညာတောသို့ဘဝိသိတ်ဘဝဉျောင်းကြကုန်၍ဤတိပါပိစံယတိယဟံအဖြစ်ကိုဘဝိသိတ်တော်ယတိယဟံပြုကြကုန်၍
နတ်စီရာဒေဝမကြာမီအချိန်ကာလအတွင်းမှာပင်လျင်တရောထိုယတိယံဘောမှာဆိုဤတော်ဝါသုတိကဲကြကုန်၏တော်ရဲဝင်ပြီးတော့သူတို့ယတိယံတော့ပြုကြပါတယ်ဒါပြင်းနဲ့ယတိယံဘောလေးမှာသူတို့ခန့်ကြကြမနေရဘူးအချိန်ဘယ်လောက်ကြာလဲနည်းနည်းလေးပဲနော်ယတိယံပြုပြီးမကြာမီအချိန်ကာလအတွင်းမှာပဲသူတို့ဘောတော်ကကြုံးသွားကြတယ်ဇံပင်ကြီးနေရတဲ့အဆင့်အထိမကူးနိုင်ခဲ့ကြဘူးမကူးနိုင်ခဲ့တဲ့အပြစ်မှာသူတို့ကဗာလုလိုက်တယ်အချင်းအနည်းငယ်လေးအတွက်မှစင်ကြဲတဲ့ကိုကျင့်သီလတရားလေးတော့ဖြစ်ကျင်လိုက်နိုင်တယ်။ကောင်းမှုကုသိုလ်များဟာလည်းအနည်းငယ်ပင်ဖြစ်ကျင်ဖြစ်ပါစေအထင်မသေးသင့်ဘူး။အနည်းငယ်သောကောင်းမှုကုသိုလ်သည်တစ်ချိန်မှာအခါခွင့်သင့်ခဲ့ရင်အမတန်အစင်တတ်မြင့်တဲ့အကျိုးကိုပေးတတ်ပါတယ်။မကောင်းမှုအကုသိုလ်ကိုလည်းဘယ်တော့မှအထင်မသေးသင့်ဘူး။မကောင်းမှုအကုသိုလ်မှန်ခဲ့ရင်အခါအခွင့်သင်ခဲ့ရင်တစ်ချိန်မှာမကောင်းတဲ့အကျိုးအလွန်အစင်တတ်နေတဲ့အကျိုးတွေကိုပြတတ်တယ်။ဒါသိတ္တိရှိဖို့ကောင်းနော်။ခုဒီနေရာမှာတို့ဒီဘောသင်ကြခြင်းကုသိုလ်လောက်ကလေးတော့ဖြစ်ကျင်နိုင်တယ်။တကယ်သမထဝိပဿနာဘာဝနာတွေကိုတော့ဖြစ်ကျင်နိုင်တဲ့အချင်းအထီးလည်းမရောက်သွားကြဘူး။ယတိဟံပြုတ်ပြီးမကြမီအချင်းတွင်းမှာပဲဘောတဘာကျောင်းသွားကြတယ်။ကျောင်းသွားလိုက်တော့ဘာဖြစ်လဲ။တော့ထိုယတိယဟံဘောမှာသဝိတဘာသုတိကဲ့၍နေရင်္ဇရာယနေရင်္ဇရာမိဣတိရေကမ္ဘာ၌မိဂိယတမေမဣကုသိတမေဝ၌နိဗ္ဗာန်တိသို့ဖြစ်ကြရအပြန်ကုန်မည်နေရင်္ဇရာမိကမ္ဘာမှာပြန်ဆက်နေတဲ့တမေမတကောင်ရဲ့ဝမ်းထဲမှာသွားပြီးတော့ပရိသန္ဓေပြီးနေရပြီနော်တိရိစ္ဆာန်ဘောရောက်တော့ဒီကံတွေကအကျုပ်ပိတ်လိုက်တဲ့အချိန်ခါမှာတိရိစ္ဆာန်ဘောလည်းရောက်နေတဲ့နေရာလည်းရောက်နေတဲ့ပိတ်တော်ဘောလည်းရောက်နေတယ်ဒီလိုဆိုရင်ပေါ့လေအလွန်မှန်တာကြည့်နေတယ်ဒီလိုအကုသိုလ်ကံမျိုးတွေကိုဒီလိုတိရစ္ဆာန်ဘဝမျိုးဆိုရုံညံ့တဲ့ဘဝတွေကိုကြောက်ရွံ့နေတယ်သူတော်ကောင်းများမကြောက်ကျင်နေဘူးလားကြောက်ကျင်နေတယ်ရင်းနဲ့ကနဲ့တန်လှလဆိုတဲ့ဒီစိတ်ထားမျိုးတွေတွေ့တယ်သူခဏဖြစ်တယ်တွေ့ခဲ့ကြုံခဲ့ခြားတင်ကြပါမလားမခြားဘူးဟောဒါတတိပိကိုသိကောင်းကဲအဲ့ဒီမှာသမေမရဲ့ဝမ်းကြတိုက်မှာသွားပြီးတော့ဒီတန်လေးဒီနေပြီးတော့မွေးဖွားလာပြီမေဖာလာတဲ့အချိန်ခါကျတော့ဘာဖြစ်လဲဒီမတုကိုစီတ္တနိခန္ဓာကာလတော့ပတ္တယဤကတော်ဝဝိစရံတိဝိနာဘူယတောနတခွန်တိအမတန်ဖြစ်ခြင်းကြဒီတေထောသမင်းနှစ်ဦးတို့သည်မတုကိုစီတ္တမိခင်သမင်းမဤဝန်ကြတိုင်းမှနိခန္ဓာကာလတော့မွေဖွားခဲ့ရအချိန်ခါကာလမှာပတ္တယဆက်၍ဤကတော်ဝတပေါင်းဤအတုတကဝတန်လျင်ဝိစရံတိတက်လက်ကျဆန်းကြကုန်၏ဝိနာသကောင်နှင့်သကောင်ကင်း၍ဘဝိတုံဖြစ်ခြင်းကနတ်တကွန်ဒီမစွန့်နိုင်ခဲ့ကြလေကုန်သကောင်နဲ့သကောင်ကင်းပြီးတော့ကင်းกว่าပြီးဘယ်တော့မှနေဖို့ရမစွန့်နိုင်ဘူးအတုတကဝပဲသကောင်ဒီလက်လက်ကျစားပြီးနေထိုင်ခဲ့ကြတယ်အဲ့ဒီလိုနေထိုင်ရကနေပြီးတော့ဒီနေ့ဘာဖြစ်လာလဲအတိတ်ကသူတို့သန္တရာကြီးတဲ့ကဗန္တိဗတ္တကံလေးတွေကထူထောင်ခဲ့ပုံရတယ်နော်ဘုဒ္ဓတက်ခဲ့တဲ့ကံမျိုးသင်တတ်ခဲ့တဲ့ကံမျိုးပေါ့အဲ့ဗန္ဓနိပန္ဒကံလေးတွေကထူထောင်ခဲ့ပြီတော့ဘာဖြစ်လဲဒီဧကတိဝတ္တံကောသရံကိတဝဧကတမေရုက္ခမုနေတိတိနာတိတံသင်္ကေနတေကံဒုံတိနာတုံတံအာလိယယစ်တဝါဒုံတိနာတုံတံအာလိယပိတဝါရောမန်ထယာမနိတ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 ဝဧကောလုဒ္ဓကောတတ္တိပိတဝါဧကဘာရိနေဝဇီဝိတဝရောပိတိဣတိုသမေနှကောင်းတို့သည်ဧကဒီဝတ္တတနေတ၌ဘောဇရံအစကိုဝိတဝရှာပွေကျက်စားပြီးလေဧကသမေရုခမူလေသဗ္ဗညံတပင်အောက်၌ဤတေနတိတဥခေါင်းတစ်ခုနှင့်ဥပန်းတစ်ခုကိုသင်္ကေနတေကဥဇောတစ်ခုနှင့်ဥဇုံတစ်ခုကိုဒုံတေနတုံတံနှုတ်တိတစ်ခုနှင့်နှုတ်တိတစ်ခုကိုအလျာပိတဝဤကစီ၍ဘောမန္တယာမနိဘုဒ္ဓလည်းရဲ့ဒီတိနေကြသူတို့ကိုဒိဋ္ဌဝမြည်ပဲယေကောလौဒကောတဥ္ဒောမုတ်သောတိတတ္တိလံကောကိဗိတောဝါပြည်ပဲယေကပဟာရိနေဝတစေတိဖြင့်တဏ္ဍိပြိဓာစုစိနေမဟောရောပေတိချခဲ့လိမ့်မည်အဲ့ဒီသမေလေးနှစ်ကောင်ပေါ့ဒီသိပြီးတော့ချက်ခင်ကြတယ်ချက်ခင်မြန်လို့တဲ့အတွက်သူတို့အစံရှားဖွေစတ်တော်လို့ပြည်တဲ့အရှင်ကမသစ်ပင်တွင်အောက်မှာဥက္ကံတကုနှင့်ဥက္ကံတကုဥဇုတကုနှင့်ဥဇုတကုနှုတ်သိတကုနှင့်နှုတ်သိတကုယိကပိပစ္စပြီးတော့နေထိုင်ကြတယ်အလုံးချင်းများနိုးနေတော့ပေါ့နော်အဲ့ဒီလိုတည်နေတာကိုအမှတ်တမဲ့မုံစွန်းတကုံကနေပြီးတော့တစ်ချက်တည်းလှမ်းနဲ့လှမ်းပြီးပြစ်လိုက်တယ်နှစ်ကောင်လုံးပြေးသွားပြန်တယ်
မုဇုဘက်ကလည်းပါဏိပါဒအကုသိုလ်ကံကိုထူထောင်နိုင်မှန်းနဲ့ဒါပြည့်နဲ့သူတို့ဘက်ကလည်းတခြင်းကဒီလိုဥပိ္ပစေရကကံဖြင့်သေဖို့ရန်အတွက်ပါဏိပါဒကံလေးတွေကထူထောင်ခဲ့တဲ့အတွက်ဒီကံကအကျိုးပေးဖို့ရန်အစာကွင့်တင်လာတော့ဒီဘက်မှာစက်တိုက်လာပြီးတော့ကျုပ်ပြန်နော်နည်းနည်းလေးပြန်စင်းလာကြည့်ပေါ့နော်ဒွန်းသန္တာဘက်ကလည်းတိဋ္ဌာန်ဘက်ဒွန်းသန္တာဘက်မှာလည်းပုခ္ခထူထောင်တဲ့ဉာဏ်ချက်တွေမခံခဲ့ရဘူးလားခံခဲ့ရတယ်အရိယာနေတဆင့်တိရိစ္ဆာဘောရောက်တော့လေသူတို့ဘာလို့ရဲ့လက်နဲ့လက်ချက်ဖြင့်အသက်မထွက်ရဘူးလားဖယ်ရပြန်လေကံကြီးကအကျိုးပေးပြီဆိုလို့ရှိရင်ဒီလိုဇက်တိုက်လာတတ်တယ်နော်သိပြီးတော့တတိရှိဖို့ကောင်းပါတယ်တဲ့အဲ့ဒီကနေပြီးတော့လမ်းတစ်ချက်တည်းနဲ့ထိုးသွားလိုက်တော့သေသွားတော့ဘာဖြစ်လဲတတော်ဆိုဒီဝနမတာအတ္တိတိရေဩဂုတယောနိယအနိဗ္ဗာဒိတုရောထိုးသမင်းဘောမှာဆိုဒီဝသုတိခေ၍နမတာအတ္တိတိရေနမရမြေကံပါ၌ဩဂုတယောနိယံဝန်လုံးငယ်မျိုး၌နိဗ္ဗာန်တိတ်သို့ပြကြမြန်လေကုန်မည်ဝန်လုံးငယ်လို့တော့သုံးတယ်နော်အဲဒီငက်ကိုတော့ဘုန်းကြီးတို့ကြက်ကြက်တန်းတာတော့မသိပါဘူးဒါနဲ့မှပါလို့သာပြောရတာပဲနော်အဲဒီနှစ်ဘဝရောက်ရှိသွားကြမြန်မည်နှစ်ဘဝရောက်တော့လည်းဘာဖြစ်လဲတတရာပိယောဒီပန္တိကောသရံကေတဝတိတိနာတိတံတုံတိနာတုံတံအလျာပိတဝတိတိတိတဝဧကောယတိလုံးတကောဧကပါရိနိဝါပန္တိတဝဝတိတရတာပြီးသောဝန်လုံးမြတ်ဘဝ၌လည်းပဲဘုဒ္ဓပါတိကြီးပြင်းခြင်းသို့ရောက်သောအရွယ်၌ဘောဇရံဖြစ်တော်အစရှာဖွေပြီးပဲဒီသေနာတိတာဥခေါင်းတကုနှင့်ဥပန်းတကုကိုဒုံတင်နာတုံတန်းနှုတ်တိတကုနှင့်နှုတ်တိတကုကိုအန္လျာပိတဝါညိကစီ၍ဒီတိဒီနေတိတော်ကိုဒိဗဝမီ၍ရေကောယတိလောတကောညှုတ်ကွင်းဆောင်၍ဖန်ယူတတ်တဲ့မုသောတုသည်ဧကဘာရိနေဝတခုတည်းသောညုတ်ကွင်းကိုပြည့်ပြည့်ချင်းဖြင့်သားလျှင်ပါဋိတဝါနှောင်ဖွဲ့၍ဝတိတက်ကြဆက်ပြန်လေသည်ဒီပြိုင်နဲ့ထက်သပ်ပြိုင်ညုတ်ကွင်းထောင်းပြီးတော့နော်ညုတ်ကွင်းသွားပြီးတော့ပြည့်ပြန်ပြီဘာကြောင့်လဲဒီချင်းကဒီလိုသူတို့ဘာတွေကိုကောကညုတ်ကွင်းထောင်းခြင်းသို့ဟောပါဏိပါဒကံတက်ကြခြင်းဆိုတဲ့ကံဒီကိုပြုစုသုဆောင်ခြင်းဒီကံလေးတွေကစက်တဲ့လာပြီးတော့အကျိုးပေးပြန်အကျိုးပေးလိုက်တဲ့အချိန်ကမှသူတို့ဘာလို့ရဲ့လက်ချက်ဖြင့်ဒီလက်တကပြန်ပြီးတော့အသက်တွေ့ရပြန်နေအဲဒီကနေပြီးတော့မှနောက်ဘဝတက်ခုခရောက်သွားလေတတော်ပန္နသဝိတဝစေတဗန္တိတော်ပတ္တမီယဗောဓိတတာဗုဒ္ဓဟောတဝနိဗ္ဗာန်တိသရောထုမြတ်ဘဝမှသဝိတဝသုတိဝေစေတဗန္တိတော်စေတပညာရှိသူတော်ကောင်းသည်ဝတ္တမီယပတ္တမီပြည်၌ပုရောဟိတတာဗောဓိပုဏ္ဏတိဗုဒ္ဓတာတိဟောတဝဖြစ်၍နိဗ္ဗာန်တိဖြစ်ကြရလေပြီဘဝတက်ခုဒီကြတော့ကုသကံလေးကအကျိုးပေးပြန်တယ်ဘယ်ကံလေးလဲ။ဟောသန္တလဘဝတုန်းကအချိန်နဲ့နဲ့လေးသီလဆောက်ကြည့်ကြတဲ့ကုသိုလ်လေးလဲနော်။အဲ့ဒီကုသိုလ်လေးကနေထောက်ပံ့လိုက်တဲ့အတွက်စိတ်ဓာတ်ပညာရှိသူတော်ကောင်းဘုရားအလောင်းတော်ကဖြစ်လာလေ။ကောတမီကြီးမှာဘရောဟိပုဏ္ဏကြီးရဲ့တရားရဏတုလာပြီးဖြစ်ရပြန်တယ်။သံဘုဒ္ဓပန္တိတော်ဥဒ္ဒပင်္စလာရိညောဘုဒ္ဓဟောတဝနိဗ္ဗာန်တိသံဘုဒ္ဓပညာရှိသူတော်ကောင်းတော်ဖြစ်ဖြစ်လေသံဘုဒ္ဓပန္တိတော်သံဘုဒ္ဓပညာရှိသူတော်ကောင်းသည်ကဥဒ္ဒရာပင်ဇာလာရင်ညဥဒ္ဒရာပင်ဇာဥဒ္ဒရာပင်ဇာလာမိဤဘုဒ္ဓဟုတ်တော်ဝနိဗ္ဗာန်တိသာယနာဖြစ်၍လာပြန်၏သံဘုဒ္ဓပညာရှိသူတော်ကောင်းကတော့ဥဒ္ဒရာပင်ဇာရာမင်းရဲ့သာယနာတူလာပြီးဖြစ်ပြန်လေဖြစ်လိုက်တဲ့အချိန်ခါကျတော့ဘာဖြစ်လာလဲဤနာမကအဓိပတောပဋ္ဌာယအတ္တနောဇတိအနုတရိတုဤသို့တော်ကောင်းနှစ်ဦးတို့သည်နာမကဟနာဓိပတောအမိနာမမဲ့သောနေ့မှပဋ္ဌာယဇာတိအတ္တနောမိမိဇာတိအတိတ်ဇာကိုအနုတရိတုညာဖြင့်အစဉ်လျောက်၍အောင်းမင်းနိုင်ကြလေကုန်၏မိမိတို့ကနာမပေးတဲ့နေ့မှပဲမိမိတို့ရဲ့အတိတ်ဘဝဇာတိကိုပြန်ပြီးလှမ်းကြည့်တော့မြင်တယ်ဒါကိုဇာတိတရညာလို့ခေါ်ပါတယ်နော်အတိတ်ကြကိုလှမ်းပြီးတော့သိတယ်။အဲဒီလိုလှမ်းသိလိုက်တဲ့အပိုင်းမှာဒုနဲ့ဒုဘွားချက်ချက်ကြီးရှိတယ်။ယေသူစိတ်တေသူတံဗုဒ္ဓပန္တိတော်ဏိရန္တရံတရိတော်အတ္တကွန္တသရုတ်တံသန္တလာဇာတိမေဝအနုတရတိ။စိတ်တပန္တိတော်ပရိပါတိယသတ္တတော်ပြီဇာတိယော။ယေသူထောပညာရှိသူတော်ကောင်းနှစ်ဦးတို့တွင်တံဗုဒ္ဓပန္တိတော်တံဗုဒ္ဓပညာရှိသူတော်ကောင်းသည်ကနိရန္တရံအမျက်မပြသရီတုံအောင်းမင်းခြင်းကအတ္တကွန်တော်မစွမ်းနိုင်သည်ဖြစ်၍နိရန္တရံဘဝဇက်တိုက်သရီတုံအောင်းမင်းခြင်းကအတ္တကွန်တော်မစွမ်းနိုင်သည်ဖြစ်၍သုတ်တံ
လေးဘဝမြောက်ဖြစ်သောသန္တာလဇာတိမေဝသန္တာလအမျိုးသားဘဝကိုသာလျှင်အနုတရတိအစဉ်လျှောက်ငယ်အောက်မေ့နိုင်ပေ၏သိတ္တပန္နိတောသိတ္တပညာရှိသူတော်ကောင်းသည်ကပရိပါတိယအစဉ်တိုင်းအဖြစ်သတ္တသောပိသတိယောလေးဘဝတို့ကိုလည်းပဲအနုတရတိအစဉ်တစိတ်အောက်မေ့နိုင်ပေ၏သံဘုဒ္ဓပညာရှိသူတော်ကောင်းအရှင်အနန္တအလောင်းပေါ်ဉာဏ်အနန္တအလောင်းဖြစ်တဲ့သံဗုဒ္ဓပညာရှိကတော့သူကဘဝတွေကိုတက်တဲ့နှံ့ပြီးကြည့်လို့မမြင်ဘူးသူမြင်နိုင်တာကဥစဉ်တော့လေးခုမြောက်ဖြစ်တဲ့သူဥဒ္ဓရပိသာလမင်းရဲ့သာယရဏဖြစ်တဲ့ဘဝကနေပြန်ပြီးနောက်ကျောင်းရည်တွက်ကြည့်လေးဘဝမြောက်ဖြစ်တဲ့ဝိဇ္ဇနာဘဝအဲ့ဒီဘဝတက်ကိုတော့သူနှံ့ကြည့်တော့မြင်နေတယ်ဝိဇ္ဇနာဖြစ်ခဲ့ဘူးရဲ့ဒါကိုသူမြင်တယ်အဲ့ဒီဒုသနာဘုရားမှာယသိပြုတ်ပြီးတော့ယသိယဟန်ပြုတ်ပြီးတော့အချိန်နဲ့နဲ့လေးသီလယသိယဟန်တို့ရဲ့သီလကိုတောင်းခင်းကြရတယ်ဆိုတာသူမြင်တယ်။ဓာရကဘုရားတွေဆိုသူကမမြင်ဘူး။သိတ္တပညာရှိဘုရားအလောင်းတော်ကတော့လေးဘုရားလုံးတက်တက်မြင်တယ်နော်။ဒါပရောဟိဘုံနာဘုရားရဲ့ဝန်လုံးခက်ဘုရားရဲ့သမင်ဘုရားရဲ့ဒုသနာဘုရားရဲ့ရောင်းမြန်လှန်ပြီးရေတွက်လိုက်သူကလေးဘုရားတက်တက်မြင်တယ်။အဲ့ဒီတော့လေးဘုရားမြင်တဲ့တက်တက်မြင်တာဘာညာနဲ့မြင်လဲလို့ပြီးတော့ဇာတိတရဉာဏ်နဲ့မြင်တယ်နော်အဲ့တော့ဒီနေရာမှာဘုရားအလောင်းတော်ဖြစ်တဲ့ဗရောဟိဘုံသားကြီးရဲ့သားဖြစ်တဲ့စိတ္တသံဘုဒ္ဓကမလုပ်တယ်သောသောလတာဝတာကာလိနိခမိတဝဟိမဝတာဘဝိတ္တတဝဣတိပါပိဇံပါပစိတ္တဝဇာနာပိညာနိဖတိတဝဇာနာဒုက္ခေတဝိတိနာမေတောဝိသိဘောထုစိတ္တသံဘုစိတ္တဘုရားအလောင်းတော်သည်သောလတာဝတာကာလိ16နှစ်အရွယ်သို့ရောက်ရှိသောအချိန်ကာလ၌နိခမိတဝအိယတိထောင်လူပေါင်းမှကြောင့်ခွာ၍ဤမဝန္တဟိမဝန္တတော်အတွင်သောပဝိသိတ္တဝဝန်ရောက်၏ဣတိပါပိသံယတိယဟံအဖြစ်ကိုပဝိသိတ္တဝယတိယဟံပြီ၍ဇာနာပညာသံအပညာကိုနိဖတိတ္တဝဖြစ်စေ၍ဇာနာသူကိနဇာနာဇံချမ်းသာဖြင့်ဝိတိနာမေတောခြင်းကိုကုံစုံသိလည်းရဝတိမြင်တိုင်းကဲ့လေပြီမိမိရဲ့ဘဝအကောင်းဖြစ်ဖြစ်အောင်အောင်းမိပဲလို့နှမ်းမြင်နေပြီနော်ဝန်လုံးခဲ့ဖြစ်ခဲ့ရတဲ့ဘုရားကိုလည်းလှမ်းပြီးတော့မြင်တယ်။သမင်ဖြစ်ခဲ့ရတဲ့ဘုရားတည်ခြင်းစုံနဲ့သိခဲ့ရတဲ့ဒီဘုရားတွေကိုလည်းလှမ်းပြီးတော့မြင်တယ်။ဒွန်းသနာဘုရားကိုလှမ်းပြီးတော့လည်းမမြင်ဘူးလား။မြင်တယ်။တို့ဒွန်းသနာဘုရားမှာအချိန်တိုတိုလေးယတိဟံပြုခဲ့ရပြီးတော့ယတိဟံတို့ရဲ့သီလလေးစောင့်ကြည့်ခဲ့ပြီးကျင့်သုံးခဲ့တဲ့ဒီကုသိုလ်ကံကြောင့်ဘုအချိန်အခါမှာဘုအချိန်အခါမှာဘရောဟိဘုံသားကြီးရဲ့သာလာပြရတယ်ဆိုတာလည်းသူမမြင်ဘူးလား။မြင်နေတယ်နော်။အဲ့တော့ဒီလိုမြင်တဲ့ဂေါတမ်ပိပီမှာဗြဟ္မဟိဘုံသားကြီးရဲ့သာလာပြည့်ရအဲ့ဒီလိုဂေါတမ်ပိပီမှာဗြဟ္မဟိဘုံသားကြီးရဲ့သာလာပြည့်ရတယ်ဆိုတဲ့ဘဝအတိမြင်လိုက်တော့ဒီလိုမြင်နေတဲ့ပုဂ္ဂိုလ်တူအဖို့နည်းနည်းစကားကြီးနေဒီမိုင်းကြီးစဉ်းစားကြည့်ပါနော်နောက်ထပ်ငါဖြင့်ဒီလောက်အချင်းအနည်းငယ်လေးကြည့်ကြင်ခဲ့ရတယ်ယတိယဟန်သီလတွေဒီလောက်အစစ်မြင်တဲ့ဂေါတမ်ပိပီဗြဟ္မဟိဘုံသားရဲ့သာဘဝကိုပို့ဆောင်ပေးနေတယ်ဆိုရင်နောက်ထပ်ဒီတဲ့အစဉ်မြင့်နေတဲ့ကောင်းမှုကုသိုလ်တွေကိုငါပြုစုတွေ့ထောင်သင့်တယ်ဆိုတဲ့ဒီစိတ်ကသုတ္တနာမှာကင်းဝပြီးမလာနိုင်ဘူးလားနားနေအဲဒီလိုလာနိုင်တဲ့အတွက်ကြောင့်သူကလက်တွေ့ကျင့်ဒါပေမဲ့ဒီနေ့တရားနာပရိသတ်တွေကဘုန်းကြီးကမြင်နေပါလေအဲဒီလိုလက်တွေ့ကျင့်နိုင်တဲ့ပုဂ္ဂိုလ်ဘယ်နှယောက်လောက်များပါလဲဟင်ကောင်းတယ်ဆိုတော့မသိဘူးလားသိပါတယ်ကောင်းတယ်ဆိုတော့သိတယ်ဒါပေမဲ့ဗျာဒီလိုတော့မကျင့်နိုင်သေးဘူးအဲဒီလိုပုဂ္ဂိုလ်ကဘုံမများဘူးလားညာနေတယ်အချိန်အနည်းငယ်လေးယတိယဟန်တို့ရဲ့သီလလေးကြည့်ကြည့်ရချင်းဒီခုလိုအလွန်ချမ်းသာကြွယ်ဝနေတဲ့ပရောဟိဘုံနာရဲ့သာယရဏတုလားပြရဒီတဲ့အစဉ်တန်းမြင့်နေတဲ့ဗာရမီတွေကောသာငါပြည့်စုံတွတ်တော်ခဲ့မယ်ဆိုရင်ဒီတဲ့အလွန်အစဉ်တန်းမြင့်နေတဲ့ဘဝတွေကိုရရှိနိုင်တယ်ဆိုတော့ကတော့သူယုံကြည်ချက်ခိုင်မသွားဘူးလားခိုင်သွားပြီအဲ့ဒီယုံကြည်ချက်နဲ့သူကတောထွက်တယ်မြင့်မွန်တာတော့ဝင်ပြီးတောထွက်ပြီးတော့ယတိယဟန်ပြုတ်တယ်ယတိဟံပြုတော့ပြုကမတ်တာမဟုတ်တော့ဘူး16နှစ်အရွယ်တည်းကယတိဟံပြုလိုက်တဲ့အတွက်ကြောင့်ဘာဖြစ်လဲ။ဇံအဘိညာဉ်တွေကိုရရှိအောင်ဒီကံကြိုးကိုပွားများအထုတ်တဲ့ဇံချမ်းသာဖြင့်မိမိရရှိနေတဲ့ဘဝအချိန်ခါလေးကိုကုန်လွန်စေတယ်။အဲ့ဒီလိုကုန်လွန်စေခဲ့တဲ့အတွက်ဘာဖြစ်လဲ။ဒီပါရမီတွေကညီညောင်းလို့ပြည့်စုံလာတဲ့အချိန်ကမှဥစဉ်တော်ဘုရားအလောင်းတော်ဒီနေ့သဗ္ဗညတသမ္မာသမ္ဗောဓိဉာဏ်ကြီးကိုမရရှိဘူးလား။ရရှိသွားတယ်။သဗ္ဗညုတ္တဉာဏ်ရရှိသည့်အတ္တိအကျိုးပိနေတဲ့ဆိုင်နေမရှိဘူးလားကဲဒီနေရာမှာဥစဉ်တို့သမာဓိရဲ့ဆိုင်နေတဲ့ပတ်တယ်လို့ဘုန်းကြီးနည်းနည်းတော့ပြောကြပါမယ်နော်ဒီသမာဓိ
သူတော်နဲ့လုပ်ငန်းခွင်နဲ့ပတ်သက်ပြီးတော့ဒီနေ့ဖြစ်တော်ခမ်းမ်းများကတော့အပြစ်မြင်ရပါတယ်နော်ဒီအပြစ်ကလေးတွေကိုဘုန်းကြီးကမမြင်စေလို့တဲ့စိတ်ထားဖြင့်ဘုန်းကြီးဒီဝိတ္တတိမေအတ္တကရာမှာသမာဓိကြောင့်ရရှိနိုင်တဲ့အကျုပ်အာနိသင်္ဍ၅မျိုးကိုဖိတ်ဆိုထားပါတယ်အဲ့ဒီ၅မျိုးကိုဘုန်းကြီးနည်းနည်းဒီနေ့များဟောဖို့ရည်ရွယ်ထားပါတယ်နံပါတ်၁အကျိုးကနော်တထာဟိယေအရဟံတောခိနတောဝသမဗိစိတ်တောဧကကစိတ်တာဒုက္ခံဒီဝတံဝိရိယသမာတိသမာတိဘာဝင်တိသမာတိရဲ့အကျိုးအာနိသင်္ဍကဒိဋ္ဌဓမ္မဒုက္ခရဝိဟာရမြင့်မောက်ဘဝမှာချမ်းသာစွာနေထိုင်ရခြင်းစတဲ့အကျိုး၅မျိုးရှိနေတယ်အဲ့လို၅မျိုးရှိတဲ့အတွက်ကြောင့်ဖြစ်လေတထာဟိထိုကြောင့်ပြင်းနေယေအကျင်းအရဟံတောခိနတောဝအကျင်းယဟန္တာကိလေသာအတောကုန်ခံပြီးတဲ့အကျင်းယဟန္တာအရှင်မြတ်တို့သည်သမမိစိတ်တဝါသံဃောဝင်စား၍ဧကကစိတ်တတိတိသောစိတ်တရှိတကုန်လျက်ဒုက္ခဉာဏ်တတတိဝေတံတဏိတို့ကလပ္ပနဝိရိယသမာနေထိုင်ကြပါကုန်အံဣတိဤသောနှလုံးပိုက်တော်မူကြကုန်၍သမာဓိသမာဓိကိုပါဝင်တိပေါများအထုတော်မူကြလေကုန်၏ဉာဏ်နဲ့ဖြစ်ပြီးတဲ့သူတော်ကောင်းကြီးတွေရှိကြပါလေနော်အာသောတရားကုန်ပြီဒါပြည့်တဲ့သူတို့ကဒုက္ခဝိပါဒကဖြစ်ခြင်းနဲ့ဖြစ်မယ်သောမဟုတ်နဂိုရဲကဇာယနေတဲ့ယဟန္တာမထေရီနဲ့ဖြစ်ခြင်းဖြစ်မယ်အဲ့ဒီယဟန္တာမထေရီကဘာဥဒိချက်နဲ့ဒီသံသမာပတ်တွေကိုဝင်စားကြလဲလို့ပြီးတော့ယကကစိတ်တတိတိသောစိတ်တရှိကြကုန်လျက်ဒုက္ခဉာဏ်ဉာဏ်တတတိဝတံတဏိတို့ကလပ္ပလောဝိဟရိတမငါတို့နေထိုင်ကြပါကုန်အံဒီကြည်တဲ့စိတ်တော်ဖြင့်တဏိလုံးတို့ဉာဏ်ဉာဏ်တတနေထိုင်ကြမယ်ဆိုတဲ့ဒီလိုရည်ရွယ်ချက်ဖြင့်သမာဓိဘာဝနာတွေကိုပွားများအထောက်တော်မူကြတယ်ဉာဏ်နာမထေရီတောင်းပါဒီသမာဓိကိုပွားများကြသည်ဖြင့်ဆိုရင်ဒီနေ့တရားနာပရိသတ်ပေါင်းပြီဒီသမာဓိမျိုးကိုပွားများအထောက်တော်ကိုအပြစ်မြင်တယ်လားမမြင်နိုင်ပါဘူးကဲဉာဏ်နာမထေရီပွားများအထောက်နေတဲ့တရားဆိုရင်ဒါသာသနာ့တွင်တရားပြောမလားသာသနာ့ဘက်တရားလို့ပြောမလားသာသနာ့တွင်တရားပါနော်မဂ်ကင်ရှင်းပါးထဲမှာဘုရားရှင်ဒီသမ္မာသမာဓိဆိုတဲ့မဂ်ကင်တစ်ခုမဟုတ်ခဲ့ဘူးလားဟုတ်ကဲ့ဘာအဲ့ဒီမဂ်ကင်ရှင်းပါးဒီသာသနာ့တွင်တရားလားသာသနာ့ဘတရားလားသာသနာ့တွင်တရားပဲမဂ်ကင်ရှင်းပါးဒီသာသနာ့တွင်တရားဖြစ်ခဲ့ရင်မဂ်ကင်ရှင်းပါးရဲ့အစိမ့်ပိုင်းတစ်ခုဖြစ်နေတဲ့သမ္မာသမာဓိဟာလည်းသာသနာ့တွင်တရားလားသာသနာ့ဘတရားလားသာသနာ့တွင်တရားပဲနော်ဒီနေ့ဖြစ်ကြတော့ဒီသမာဓိသမထရိဟာသာသနာ့တွင်တရားမဟုတ်ဘူးသမ္မာသာသနာ့ဘတရားတွေလို့ဒီလိုဘေးကိုဖယ်ထားကြတယ်နော်အဲ့တော့ဒီသမ္မာသမာဓိဆိုတာကဘာလဲလို့ပြီးတော့မဟာသတိပ္ပဏသုတ်တံလို့ခေါ်ဆိုအပ်တဲ့တတိပ္ပဏကျင့်စဉ်တွေကိုပြောခြင်းခွဲခြားစိတ်ပြဝေဖန်ပြီးဟောကြားတော်မူတဲ့တတိပ္ပဏသုတ်တံမှာပဲပထမဇန်သမာဓိဒုတိယဇန်သမာဓိတတိယဇန်သမာဓိသုတ်တဇန်သမာဓိဒီသမာဓိတွေကိုသမ္မာသမာဓိလို့ခေါ်ဆိုတယ်ဆိုမြတ်စွာဘုရားအတိအကျရှင်းတာပါတယ်နော်မေဇေဒီပကနိလို့ခေါ်ပါတယ်ကာမဝဆရတမာတိရူပဝဆရတမာတိအရူပဝဆရတမာတိဆိုပြီးတမာတိ၃မျိုးရှိတဲ့အ ਨੇ ကအလဲကောင်ဖြစ်တဲ့ရူပဝဆရတမာတိ၄မျိုးကိုမြောက်ပြလိုက်ရင်အစနဲ့အဆုံးဖြစ်တဲ့ကာမဝဆရတမာတိနဲ့အရူပဝဆရတမာတိတို့ကိုပါသိမ့်ကြုံပြီးယူရတဲ့ဤပဲနာမတမာတိဆိုတာနဲ့ဝိတ္တုတိပြည့်စုံပိုင်းမှာလာတဲ့စိတ်ဓာတ်ဝိတ္တုတိစိတ်ဓာတ်တွေဖြူစင်တန်ရှင်းမှုဆိုတာနဲ့အတူတူပဲနိဗ္ဗာန်အညစ်စိတ်ဖြင့်ကျင့်စဉ်သွားတဲ့စိတ်ဓာတ်ကိုစိတ်ဓာတ်ဝိတ္တုတိခေါ်တယ်။အဲဒီစိတ်ဓာတ်ဝိတ္တုတိကိုပဲသမ္မာသမာဓိလို့လည်းခေါ်ပါတယ်တော့မဂ်ကင်ဖြစ်ပါကျင့်စဉ်ပါ။ဒီတော့ဒီဘာကိုစိတ်ဓာတ်ဝိတ္တုတိခေါ်တဲ့ဆိုတာကဝိတ္တုတိမဲ့အတ္တကရာဒုတိယတွဲသံမြေနာ222မှာအတိအကျဖော်ပြထားတယ်။စိတ်ဓာတ်ဝိတ္တုတိနာမတဥပ္ပစာရအထသမပတ္တိယောစိတ်ဓာတ်ဝိတ္တုတိဆိုတာဥပ္ပစာရသမာဓိနဲ့တကွသမာပတ်ဖြစ်ပါကိုခေါ်ဆိုပါတယ်ဒီလိုအတိအကျဖွင့်ထားတယ်နိဗ္ဗာန်ကိုလိုလားတောင့်တနေတဲ့တရကောင်းတွေသိကြရမယ်ဝိသုဒ္ဓိ9ပါးကျင့်နေဆိုတာရှိပါတယ်။ယုဇာနံပါတ်1ကတော့သီလဝိသုဒ္ဓိသီလသင်္ကေယ။လူပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုရင်တရားအထုတ်တဲ့အချိန်ကစပြီးတော့အနည်းဆုံး5ပါးသီလလုံးလုံးရ။တရားအမထုတ်မီမလုံးချုံတာကတော့ဒါကအပြစ်မဟုတ်ပါဘူးနော်။အရှင်အင်္ဂုလိမာလမပြေတော့လို့ပေါ့နော်။ဉာဏ်ဖြစ်တဲ့အချိန်ကစပြီးတော့သီလဒီကိုဖြူစင်အောင်စောင့်ကြည့်နေ။သီလဝိသုဒ္ဓိကြည့်တဲ့အခါနံပါတ်1ဖြစ်ကြရမှာကစိတ္တဝိသုဒ္ဓိ။အဲစိတ္တဝိသုဒ္ဓိကဥပ္ပစရသမာဓိဖြစ်ဖြစ်အပ္ပနာဇန်သမာဓိလို့ခေါ်တဲ့သမာဘ7ပါးတဲ့ကတဘာဘဖြစ်ဖြစ်သမာဘ7ပါးလုံးလို့ဖြစ်ဖြစ်ပထမရအောင်ကျူတာအထုအပ်ပါတယ်။အဲ့ဒီ
သိတဝိသုဒ္ဓိရှိပြီးတော့မှသိတဝိသုဒ္ဓိကျင့်စဉ်အောင်မြင်တဲ့သူတော်ကောင်းတွေနောက်တဲ့ဆင်ဘာလို့ပါလဲဒိဋ္ဌိဝိသုဒ္ဓိခေါ်တဲ့ယုတ်တိနန္ဒီကိုလက္ခဏရတ္တပိစုကရံပရဋ္ဌာဏီအားဖြင့်တန်တန်ရှင်းရှင်းစင်းစင်းကြဲကြဲထိုးထွင်းသိမြင်တဲ့ဉာဏ်အမြင်ရရှိအောင်ကြည်ကြံကြုတ်ကိုပွားများအထောက်အပံ့ပါရယ်ပြီးတော့မှယုတ်နန္ဒီကိုစနစ်တကျတဲ့တန်တန်ရှင်းရှင်းသိပြီးတဲ့သင်္ခါကြတော့မှသင်္ခါဝိသရဏဝိသုဒ္ဓိခေါ်တဲ့အတိအကြောင်းတရားဒီကြောင့်ပိစုပန်းအကျိုးတရားဖြစ်ဖို့ပိစုပန်းအကြောင်းတရားဒီကြောင့်အနာဂတ်အကျိုးတရားဖြစ်ဖို့ဆိုတဲ့သင်္ခါဝိသရဏဝိသုဒ္ဓိသခံကူရတယ်ပြည့်စုံပြီကဉာဏ်ပိုင်းနဲ့ရောနမရူပပြိစိတဉာဏ်ကဒိဋ္ဌိဝိသုဒ္ဓိပြိစ္ဆာပြိကဉာဏ်ကသင်္ခါဝိတ္တနာဝိသုဒ္ဓိဖြစ်ပါတယ်။ဒုဝိသုဒ္ဓိနောက်ဒုဝိသုဒ္ဓိတွေကိုသင်္ကြန်တန်ရှင်းနေတဲ့သရောကောင်းကနမရူပပြိစိတဉာဏ်ဖြင့်သိရှိထားတဲ့ဒုပ္ပယနန္တရားပြိစ္ဆာပြိကဉာဏ်ဖြင့်သိရှိထားတဲ့အကြောင်းတရားအကျိုးတရားတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဆိုယုံနာကြောင့်သင်္ခါရတရားတို့ရဲ့ဖြစ်ပြီးဖြစ်တဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအိဋ္ဌသလိုရှုတယ်ဒီချင်းပြင်းချင်းဖြင့်အနေနဲ့ခန္ဓာရတဲ့ဘောရီကိုညာနဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ဆိုရဲမပြည့်စုံပဲအကျင့်ကဲခိုင်မာနှင့်တရားအပြင်ကြည့်တဲ့ဘောရီကိုညာနဲ့မြင်အောင်ကြည့်ပြီးအနတ္တလို့ဆိုရဲအဲဒီလိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်ကျင်းပြီးတော့ရှုနေတဲ့အပိုင်းကိုတော့ဝိပဿနာပိုင်းလို့ခေါ်ပါတယ်မေဃမေဃညာနတ္တနာဝိသုဒ္ဓိစတဲ့အစပိုင်းဝိသုဒ္ဓိကျင့်စဉ်ကြီးဖြစ်ပါတယ်နော်အဲဒီလိုဝိသုဒ္ဓိခုနှစ်ပါးကျင့်စဉ်နေတဲ့မှာလဲသိကြဝိသုဒ္ဓိဆိုပြီးတော့အတိအကျပါပါတယ်မဂ္ဂင်ရှင်းပါတယ်မှာလဲသမ္မာသမာဓိဆိုတဲ့မဂ္ဂင်တစ်ခုထည့်သွင်းပြီးမြတ်စွာဘုရားဟောကြားတတော်မူပါတယ်။ဒါကြောင့်ဥစ္စလို့မဂ္ဂင်ရှင်းပါကိုသာသနာ့ရင်းတရားလို့လက်ခံနိုင်ခဲ့ရင်မဂ္ဂင်ရှင်းပါတို့ရဲ့အစဉ်ပိုင်းတစ်ခုဖြစ်နေတဲ့သမ္မာသမာဓိကိုလည်းသာသနာ့ရင်းတရားလို့လက်ခံနိုင်ဖို့တော့သိလိုအပ်တယ်နော်။ဘာဖြစ်လို့လိုအပ်တယ်ဆိုတာကိုပြီးတော့ကိုကြီးကပြောပါတယ်။ဒါတော့မိနိယမတိဉာဏ်အရှင်မြတ်ကြီးကနောက်ကျမဉဏ်ဘုံဉဏ်ရရှိရဲ့အတွက်တို့မှကြိုးစားအထောက်ဖို့လိုသေးလားလူတော်ဘုရားကပြည့်တဲ့အတော်အလုံးကုန်သွားပြီ။ယဟန်တို့ပြည့်တဲ့ပြုတ်တဲ့လုံငန်းကိစ္စရည်ဒီကိုယဟန်တာဖြစ်တဲ့အချိန်ကမှပြုတ်ပြီးပြီဆိုတဲ့အချက်ရောက်သွားပြီ။ရောက်သွားတဲ့အတွက်ဒီသမာဓိကိုသူတို့ကထူထောင်ကြရဲ့။အဲ့ဒီထူထောင်ခြင်းဒီပါလေ။ယေတံအပ္ပနာသမာဓိဘာဝနာဒိဋ္ဌဓမ္မဒုက္ခဝိဟာရဏိတန္တာဟောတိ။ယေတံတို့ယဟန်တာ